မင်္ဂလာပါမြေစီမပေးတမ်းများခင်ဗျာကျွန်တော်တို့မြေစီမ TV ကနေပတ်စင်တင်ဆက်ပေးနေကြဖြစ်တဲ့ကျွန်တော် For Health အစီအစဉ်ကနေကြိုဆိုပါရခင်ဗျာအဲတော့ဒီကနေ့ကျွန်တော်ဖိတ်ခေါ်လာတဲ့ဆရာဝန်ကြီးနဲ့ပထမဆုံးမိတ်ဆက်ပေးပါစီဆရာဝန်ကြီးကဆိုလို့ရှိရင်တော့ထွေထွေခွဲစိတ်အထုကုဆရာဝန်ကြီးဖြစ်ပါတယ်ဘာမောက်ကဦးသိန်းလွင်ဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ဒီနေ့အထူးပြုပြီးတော့မှဆွေးနွေးသွားမယ့်အကြောင်းအရာကတော့ကျွန်တော်ဒီဟိုနေ့ပေါ့နော်ကျွန်တော်စိုးမာဖြစ်တတ်တဲ့ယောဂါတွေကိုကျွန်တော်အထူးပြုဆွေးနွေးသွားမှာဖြစ်ပါတယ်အဲတော့ကျွန်တော်တို့မြေစီမပေးသက်တဲ့အနေနဲ့ကျွန်တော်လက်ကောင်းတို့ပေါ့နော်ပြီးလို့ရှိရင်ဂင်ဂျီနာတို့စိုးကွဲနာတို့အဆရှိတဲ့အပြင်ပီတဲနာတို့နော်ဒီမိခွန်းနေနဲ့ပတ်သက်ပြီးတော့မှဒါထုတ်ပြမေးမြန်းနိုင်ကြပါတယ်ခင်ဗျာမိခွန်းတွေပေးဖို့မေးမြန်းကြဖို့လည်းဖိတ်ခေါ်ပါတယ်အဲတော့နောက်ထပ်တစ်ယောက်ကိုကျွန်တော်ထပ်မံပြီးတော့မိတ်ဆက်ပေးရမယ်ဆိုလို့ရှိရင်တော့အားလုံးသိကြတဲ့အတိုင်းပဲမစ္စတာရာဗန်ရာဂျင်းဖြစ်ပါတယ်မစ္စတာရာဗန်ရာဂျင်းကတော့ကျွန်တော်ဒီစီစင်လေးကို4 head drop ကိုဖြစ်မြောက်ဖို့အတွက်ကမ္ဘာခရလုပ်ပေးနေတဲ့ပုံကိုဖြစ်ပါတယ်သူဟာဆိုလို့ရှိရင်တော့ဒါ4R Consultancy Company Limited ရဲ့ Managing Director လည်းဖြစ်ပါတယ်အဲတော့ကျွန်တော်ဒီစီစဉ်လေးနဲ့ပတ်သက်ပြီးတော့မှသူကချင်းယုံလေးပြောပြမှာပဲကျွန်တော်ပြီးရင်ဘာသာပြန်ပေးပါမယ်ပြီးလို့ရှိရင်တော့ကျွန်တော်ဆောင်ကြီးနဲ့ကျွန်တော်ဒီဒီ SO မှာဖြစ်တဲ့ယောဂါတွေကိုကျွန်တော်ဘေးကွန်းလေးတွေမေးမြန်းသွားမှာဖြစ်ပါတယ်ခင်ဗျာမျက်စိမှာပြည့်တဲ့တွေလည်းဘေးကွန်းတွေပေးဖို့မေးမြန်းကြဖို့ဖိတ်ခေါ်လိုက်ပါတယ်မင်္ဂလာပါ Good afternoon welcome everybody for 4R health talk first of all I am very thankful to professor Uthin Loyen to taking out his time for today and professor Uthin Loyen is one of the senior most surgeon in Myanmar and currently he is professor in surgery department of Yangon General Hospital and someone if want to get treated from him he can available and Asia Royal Hospital and some other hospital also and as you already know everybody this 4R health talk is specially designed by 4R consultancy and Mejima TV and with the help of professor in Myanmar and some different doctor from around the world for the preventive medicine because we believe that prevention is always better than cure For in continuation of this our series, I would like to share one good news with everybody. From Apollo Hospital, Chennai, two very important doctors will be available for free health talk on Sulay Shangri-La on 15th September on this next Saturday from 1 to 4 p.m. One is Dr. Mohammad Naeem. He is a liver transplant surgeon. And head of liver transplant at Apollo Chennai Hospital, and Dr. Koshine. He is a bone and joint specialist and arthroscopy specialist. So, if anybody would like to meet with him and want to attend this health talk, please contact our number 0997711740. This health talk is 101% free. You no need to pay anything. Just you need to register before coming. Thank you very much. Now we will going to start for our health talk. You all can ask question related to any surgery problem, but especially if you have piles, fissure or hernia, they are more appreciated. Thank you. အဲ့တော့ဒီစတူဒီယိုထဲကိုလာရောက်ပြီးတော့မှဖြစ်ကြပြီးတဲ့ဆရာဝန်ကြီးကိုသူပထမဆုံးကျေးဇူးတင်တယ်ပေါ့လေဆရာကြီးရဆိုလို့ရှိရင်တော့ဒါအင်မတန်မှဒီခွဲစိတ်ကုသတဲ့နေရာမှာပေါ့လေခွဲစိတ်ကုသတဲ့နေရာမှာဒါအင်မတန်မှဒါဟိုနေ့ပေါ့စီနီယာကြားတဲ့ဆရာဝန်ကြီးလည်းဖြစ်တယ်ပေါ့လေပြီးလို့ရှိရင်ဒီနေ့ကတော့ဒီအထွေခွဲစိတ်တယ်ဆိုပေမဲ့လို့ကျွန်တော်တို့ဒီဆိုအိုမှာဖြစ်တတ်တဲ့ယောဂါတွေပြီးလို့ရှိလို့ရှိရင်လေကောင်းယောဂါနဲ့ပတ်သက်ပြီးတော့အထူးပြုပြီးတော့ဒါမေးမြန်းနိုင်တယ်ဆိုတဲ့ဟာကိုဟိုသူပြောတော့တာဖြစ်ပါတယ်နောက်ပြီးတော့မှအချင်းပြီးပြီးတော့မှလာဖြေချပေးတဲ့ဆရာဝန်ကျေးဇူးတင်ပဲပေါ့လေနောက်တစ်ခုကတော့သူသတင်းကောင်းလေးတစ်ခုပြောချင်ပါတယ်တဲ့အဲ့ဒါကတော့ကျွန်တော်တို့ဒီအိန္ဒိယနိုင်ငံအပိုလိုအချန်တိုင်းဆေးရုံကနေပြီးတော့ပေါ့လေကျွန်တော်ဆရာဝန်ကြီး2ယောက်ပေါ့နော်2ယောက်ကဆိုလို့ရှိရင်ကျွန်တော်တို့ဒီစက်တင်ဘာလ15ရက်နေ့ပေါ့နော်စနေနေ့မှာလာရောက်ပြီးတော့မြန်မာပြည်မှာလာရောက်ပြီးတော့မှဒီချမ်းမကြီးဟော်ပြောပွဲလေးလာလုပ်မယ်ပေါ့နော်အဲ့တော့ဆရာဝန်ကြီးတွေနာမည်ကတော့ကျွန်တော်တို့တယောက်ကတော့မိုဟာမက်ဖြစ်တယ်ပေါ့နော်သူကဆိုလို့ရှိရင်အသေးထုတ်ကိုဆရာဝန်ကြီးဖြစ်တယ်နောက်တယောက်ကတော့အယူအကျော်ခွဲစိတ်ကုအထုတ်ကိုဆရာဝန်ကြီးပေါ့လေအဲ့တော့ကျွန်တော်တို့ဒီဆရာဝန်ကြီးတွေကကျွန်တော်တို့မြန်မာနိုင်ငံကိုလာရောက်ပြီးတော့မှဟိုကျမကြီးဆွေးအခမဲ့ဆွေးနွေးသွားမယ်ပေါ့လေအခမဲ့ဆွေးနွေးမှုတွေပြုလုပ်သွားမှာဖြစ်ပါတယ်အဲ့တော့ဘယ်နေရာမှာဘယ်မှာလဲဆိုလို့ရှိလို့ရှိရင်ကျွန်တော်တို့ကသူးလေးရှန်ဂီလာဟိုတယ်မှာဖြစ်တယ်အချိန်ကတော့နေ့လယ်12နာရီကနေညနေ4နာရီထိပေါ့နော်အဲ့တော့ကျွန်တော်တို့ဒီထပ်ပြီးတော့ပြောသွားတာကတော့ဟိုကာဝယ်ခြင်းဟာကုသခြင်းနဲ့ပုံမူ
ထိရောက်တယ်ဆိုတဲ့ဟာမျိုးပြောသွားတာဖြစ်တဲ့အတွက်ကြီးကျွန်တော်ကျွန်မရဟောပြောပွဲကိုလည်းလာရောက်ပြီးတော့မှနားထောင်နိုင်တယ်ကျွန်တော်ဒီ4 ahead တော့အစီအစဉ်ကိုလည်းဒါကြီးရှုအပ်ပေးကြဖို့သူကပြောသွားတယ်ပြီးလို့ရှိလို့ရှိရင်ဒီခုနပြောတဲ့ကျွန်မဆွေးနွေးပွဲလေးကိုတက်ချင်တယ်ဆိုလို့ရှိရင်တော့ဒါအခမဲ့ဖြစ်တယ်ပြီးလို့ရှိလို့ရှိရင်ကျွန်တော်ဖုန်းနံပါတ်ကတော့3996011013ကိုဒါဆက်သွယ်ပြီးတော့ပေါ့လေဒါဒီဆွေးနွေးပွဲကိုတက်လို့ရဲဆိုတဲ့အကြောင်းကိုဆင်းပေးသွင်းပြီးတော့မှဒါဆက်သွယ်ဆောင်ရနိုင်တယ်လို့ပြောသွားတာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်ပထမပိုင်းမှာပြောခဲ့သလိုပါပဲကျွန်တော်အစီအခံခဲ့သလိုပါပဲခင်ဗျာကျွန်တော်ဆရာကြီးဒေါက်တာဦးသိန်းလွင်ကတော့ဒါအထွေထွေခွဲစိတ်ထုခုဆောင်ဝင်ကြီးဖြစ်ပါတယ်ကျွန်တော်ဒီနေ့အဓိကထားဆွေးနွေးသွားမယ့်အကြောင်းအရာကတော့ကျွန်တော်ဒီစိုးမှာဖြစ်တတ်တဲ့ယောဂါတွေပေါ့နော်ဒါကိုကျွန်တော်ဆွေးနွေးမေးမြန်းသွားမှာဖြစ်ပါတယ်ခင်ဗျာမျက်စိမှာပြည့်တတ်တွေကိုလည်းထပ်မံပြီးတော့ဖိတ်ခေါ်လိုက်ပါတယ်မိကုန်းတွေပြဖို့မေးမြန်းကြပါခင်ဗျာဆရာကြီးခင်ဗျာကျွန်တော်တို့ဒီဟိုနေပေါ့နော်ဒီစိုးမှာဖြစ်တဲ့ပထမဆုံးပေါ့လေကျွန်တော်ပထမပြောခဲ့သလိုပဲကျွန်တော်စိုးမှာဖြစ်တတ်တဲ့ယောဂါကျွန်တော်တို့ရင်မွားကျွန်တော်အနေနဲ့ဆိုရင်တော့ပေါ့လေကျွန်တော်သိတာကတော့ဒီဥမာဆိုလို့ရှိရင်လက်ကောင်ယောဂါ၊ခင်းကြီး၊နာယောဂါအစရှိတဲ့အပြင်ဒီနှစ်ခုလောက်ပဲကျွန်တော်တို့ပေါင်းခြင်းမှာသိတာများတယ်ပေါ့လေတခြားပြများဘာတွေရှိဖြစ်လေဖြစ်တာရှိသေးလဲခင်ဗျာဟုတ်ကဲ့ဒီစိုးနဲ့ပတ်သက်တဲ့ယောဂါတွေကတော့เนาะဒီလူထုထဲမှာလည်းအတော်များများဖြစ်ပြီးတော့နေပါတယ်ဒါပေမဲ့လည်းလူတွေကဒီရှက်တာတဲ့တစ်ပိုင်းပေါ့เนาะဆရာဝန်ဆရာမတွေနဲ့လည်းဟိုဝေးတာနဲ့တစ်ပိုင်းဆိုတဲ့အခါကျတော့ကိုယ်ယောဂါတော့မှကိုယ်ဘာဖြစ်လို့ဖြစ်နေမှမသိပဲねအဲ့လိုခံစားနေရတဲ့လူတွေအများကြီးပဲရှိတယ်ဆိုတော့ကျွန်တော်တို့သိပါတယ်ခင်ဗျာအဲ့တော့ဒီမှာဆိုလို့ရှိရင်အများရန်ဟိုဥစားဖြစ်လေဖြစ်ထားရှိရဲ့ယောဂါတွေကဆိုလို့ရှိရင် SO နဲ့ဆိုပတ်ဝန်းကျင်မှာဆိုလို့ရှိရင်ပြည်တယ်တဲ့အနာတွေဖြစ်တတ်တယ်နောက်ပြီးတဲ့အခါကျရင် SO အတွင်းသားလေးပေါ့နော်အဲ့အတွင်းသားလေးကကွဲတဲ့အနာပေါ့နော်အဲ့တော့စအိုးကွဲနာလို့လည်းခေါ်တာပေါ့နော်အဲ့ဒါပြီးတဲ့အခါကျတော့မှနောက်စောစောကပြောတဲ့ဂရင်ဂျီနာဆိုတာရှိပါတယ်ဂရင်ဂျီနာဆိုတာလည်းလူတော်တော်များများခံစားနေရတဲ့ဝေဒနာတစ်ခုပါပဲနောက်တစ်ခုကတော့ဒီလေကောင်းပေါ့နော်လေကောင်းဆိုတဲ့အခါကျတော့လူတွေကတော့တော်တော်များများတော့လေကောင်းလို့ပဲပြောပြီးတော့ကျွန်တော်တို့ရှိကိုလာကြတာများပါတယ်လာလို့ရှိရင်တော့ကျွန်တော်တို့ခွဲလိုက်တဲ့အခါကျရင်ယောဂါအမျိုးမျိုးဖြစ်နိုင်တာပေါ့နော်အဲ့ဒါကိုလည်းကျွန်တော်တို့ခွဲချမ်းပြီးတော့ပြန်ပြီးတော့ဟိုတတ်မှတ်ပြီးတော့သူအတိုင်းပဲလိုအပ်တယ်လို့ကုပေးရတာပေါ့ဟုတ်ကဲ့ခင်ဗျာအဲ့တော့ကျွန်တော်တို့ဒီမှာလည်းမြေစီမပိသက်တွေကဒီလက်ကောင်းနဲ့ပတ်သက်ပြီးတော့မေးထားကြတာရှိပါတယ်ပြီးလို့ရှင်တော့ကျွန်တော်ထပ်ပြီးတော့မေးပေးပါမယ်ဆရာအဲ့တော့ကျွန်တော်တို့ကလက်ကောင်းကဘယ်အခြေအနေမှာဖြစ်တတ်ပါလဲဆရာကြီးကျွန်တော်ဟိုယောက်ျားနဲ့မိန်းကလေးပေါ့နော်မိန်းကလေးနဲ့ယောက်ျားလေးဆိုရင်ဘယ်လိုလူမျိုးမှာပို့ပြီးတော့ဖြစ်များလဲခင်ဗျာလက်ကောင်းယောဂါကတော့လीယောက်ျားရောမိန်းမရောအတူတူပဲဖြစ်ကြတာပါပဲเนาะဒါပေမဲ့ယောက်ျားတွေကတော့ပို့ပြီးတော့ရတယ်ခင်ဗျာเนาะဒါကြောင့်မလို့ယောက်ျားဒူလာဆိုပြီးတော့တောင်ခေါ်တာပေါ့เนาะအဲ့တော့ဒူလာသွေးဝန်းသွားတယ်ဆိုရဲဥစ္စာလဲကျွန်တော်တို့ဒီလေကောင်းယောဂါကိုပဲဗမာလူပြောတဲ့သဘောပါပဲအဲ့တော့လေကောင်းကဒီကျွန်တော်တို့ဒီလူရတနေ့တနေ့ပေါ့เนาะဟိုဥစ္စာပေါ့အဲ့ဒီနေ့တူတူကအလုပ်တွေလှုပ်ရှုပ်ထွေးနေတဲ့အခါမှာဆိုလို့ရှိရင်ဝန်းကိုမှန်မှန်မသွားနိုင်ဝန်းချုပ်သွားတာကြီးเนาะတနေ့တစ်ခေါက်မှန်မှန်မသွားနိုင်တဲ့အခါကြောင့်လို့ရှိရင်တို့ကဝန်းချုပ်ပြီးတော့တရက်နှစ်ရက်နေတဲ့အခါကြောင့်မှဝန်းကိုအကြာကြီးပင်ပင်ပန်းပန်းသွားရတယ်အဲ့လိုအခါမှမှာဆိုလို့ရှိရင်လေကောင်းဆိုတဲ့ပြဿနာဆပြီးတော့ပေါ်လာတာပါ okay. နောက်တခြားပြဿနာတွေကတော့အမျိုးသမီးတွေမှာဆိုလို့ရှိရင်ကိုယ်ဝန်ဆောင်လို့ရှိရင်လေကောင်းဖြစ်တတ်ပါတယ်နောက်ပြီးတော့ဒီအဝါလွန်တဲ့လူတွေမှာဆိုလို့ရှိရင်လည်းလေကောင်းဖြစ်တတ်ပါတယ်เนาะနောက်ပြီးတော့မှဒီအလေးပင်မာတဲ့လူတွေအဲ့လိုဟာမျိုးတွေမှာလည်းလေကောင်းဖြစ်တတ်ပါတယ်เนาะနောက်ပြီးတော့တခြားယောဂါတွေနဲ့လည်းတွဲပြီးတော့ပေါ့เนาะဥမာဝန်းချုပ်စေတဲ့ယောဂါတစ်ခုခုပေါ့ဥမာကြီးကိုပိတ်နေတဲ့ယောဂါတွေပါတွေများရှိခဲ့လို့ရှိရင်လည်းအဲ့ဒါတွေနဲ့ရောပြီးတော့လေကောင်းကပါလာတယ်အဲ့ကကြာလူနာကလေကောင်းလို့ပြောပေမဲ့တကယ်တော့သူ့ရဲ့အရင်အမြင့်ကလေကောင်းမဟုတ်တာကြီးလေကျွန်တော်တို့တွေ့ရတတ်ပါတယ်အဲ့တော့ဖြစ်နိုင်တဲ့အကြောင်းအရာတော့အများကြီးပါပဲเนาะဟုတ်ကဲ့ဆရာကြီးကျွန်တော်တို့လိတ်ကောင်းလို့ပြောတဲ့ခါကျတော့ရေမောအဖြစ်တော့စိုးမဖြစ်တတ်တဲ့ယောဂါလို့ဒါသိတာတာပေါ့နော်သူရဲ့လက္ခဏာကဘယ်လိုပြပါသလဲခင်ဗျာအဲ့တော့လိတ်ကောင်းဆိုတာကတော့ကျွန်တော်တို့ဒီလေဟိုဗမာလူမျိုးပြောရင်တော့လိတ်ခဲ့ကောင်းလေးလို့ပဲအထင်းကနေထွက်လာတယ်ဆိုပြီးတော့သူကလိတ်ကောင်းလို့ခေါ်တာပေါ့နော်ဒါပေမဲ့ပထမအဦးဆုံးစချင်းဖြစ်လာတာဆိုလို့ရှိရင်တော့သွေးဝန်းသွားရင်ပါလာတာပေါ့နော်ဝန်းသွားရင်သွေးပါလာတာပေါ့နော်အဲ့ဒီသွေးရဆိုလို့ရှိရင်ကျွန်တော်တို့ရဲနေရရဲရဲနီးနေရပေါ့နော်တခါတလေဆိုလို့ရှိရင်ပန်းပြီးထွက်တယ်တခါတလေကျလို့ရှိရင်တစက်ထွက်တယ်ပေါ့နော်အဲ့လိုဟာမျိုးอ่ะဆိုလို့ရှိရင်ဝန်းသွားပြီးတဲ့အချိန်အဲ့လိုဟာမျိုးမှာထွက်ပါတယ်အဲ့တော့အဲ့လိုမျိုးထွက်တဲ့အချိန်မှာသူကဆက်ပြီးတော့တတိထားမိတာပေါ့နော်အဲ့တော့သူကရဲနေရပဲအဲ့တော့ဒါကကျွန်တော်ရဲနေတယ်ဆိုတဲ့စကားကိုဘာလို့ပြောရလဲဆိုတော့သွေးညိုတာတွေသွေးပုတ်တာတွေအဲ့လိုမျိုးနဲ့တခြားယောဂါတွေကအများကြီးရှိသေးတယ်နောက်ပြီးတော့ဝန်းသွားတာလုံးဝမနာပါဘူးနော်အဲ့တော့လေကောင်းဒီသူရဲ့နောက်ဆက်တွဲပြဿနာတွေမပေါ်လာသေးဘူးဆိုလို့ရှိရင်ตัวนาจินจินไม่ရှိပါဘူးအဲ့တော့ဝန်းသွားရင်သွေးရဲရဲသွားတယ်နောက်ပိုင်းမှာသူเนเนအဆင့်လေးမြင့်လာတဲ့ခါကျတော့အထက်ကနေပြီးတော့အသားတစ်ကလေးထွက်လာတယ်ဝန်းသွားတဲ့ခါမှာသူကအသားတစ်ကလေးထွက်လာပြီးတော့ဝန်းညစ်တာပြီးသွားပြီဆိုလို့ရှိရင်သူကသူပြန်ဝင်သွားအောင်ပ
ပြန်ဝင်သွားပြီးတော့ပြန်ပြောက်သွားဒါကြောင့်မလို့ဝင်လိုက်ထွက်လိုက်ဖြစ်တယ်ဆိုတော့သူကလေကောင်းဆိုပြီးတော့ပြောကြတာပေါ့နော်ဒါပေမဲ့ဒီတဲ့ပို့ပြီးတော့အချိန်လဲကြာလာမယ်အဆင့်လဲမြင့်လာမယ်ဆိုလို့ရှိရင် तू ကဘာဖြစ်လာလဲဆိုတော့အပြင်ထွက်လာပြီးတော့ဝန်းသွားတဲ့ခါမှာ तू ကအပြင်ထွက်လာပြီးတော့ပြန်မဝင်တော့ဘူးပြန်မဝင်တော့တဲ့ခါကျတော့အဲ့ဒီအချိန်မှာဆိုလို့ရှိရင်တော့ तू ကအဲ့လူကိုယ်တိုင်ရပဲလက်ကလေးနဲ့တတ်ပြီးတော့တင်လိုက်တဲ့ခါကျတော့ပြန်ဝင်သွားအောင်အဲ့တော့ तू ကတဆင့်ကိုတက်လာတာပေါ့နော်အဲ့တော့နောက်ဆုံးဒီတဲ့ပို့ပြီးတော့ဆိုးလာတဲ့အဆင့်ကြတဲ့ခါကျတော့လေကောင်းကအပြင်ကိုတောက်လျှောက်ထွက်နေတာနော်အဲ့တော့ဟိုဝန်းသွားတဲ့အချိန်မှာမဟုတ်ဘူးဒီတိုင်းပဲထွက်နေပြီးတော့သူ့ကိုပြန်တင်လို့လည်းမရတော့ဘူးအဲ့လိုမျိုးအဆင့်တွေတဆင့်ပြီးတဆင့်ဖြစ်လာတာပေါ့နော်အဲ့တော့ပထမဆုံးအဆင့်ကြီးအဲသွေးပါမယ်ပြီးရခါကြလို့ရှိရင်အလုံးလေးတစ်လုံးကဝန်းသွားတဲ့အချိန်မှာမှသာလျှင်ဝင်လိုက်ထွက်လိုက်ဖြစ်ပင်ဆိုလို့ရှိရင်တော့ဒါလေကောင်းရဲ့ပထမဆုံးလက္ခဏာလို့ပဲပြောရပါမယ်ဟုတ်ကဲ့ခုနဆရာကြီးပြောတဲ့ထက်ထက်မှာဒီလေကောင်းယောဂဖြစ်စေတဲ့အကြောင်းရင်းတွေကအဓိကဝမ်းချုပ်တာပေါ့နော်ဝမ်းချုပ်တာနောက်ထပ်ကောဘာရှိနိုင်သေးလဲခင်ဗျအဲကျွန်တော်တို့လေဒီဟောပေါ့ဒီအရက်တွေပါအများကြီးတောက်တဲ့လူတွေအဲ့လိုမျိုးတွေမှာဖြစ်တတ်ပါတယ်အသေးမကောင်းတဲ့လူတွေမှာဆိုလို့ရှိရင်လည်းလေကောင်းယောဂါကြီးဖြစ်တတ်ပါတယ်เนาะနောက်ပြီးအပူတွေအဆက်တွေအစားများတဲ့လူတွေမှာဆိုလို့ရှိရင်လည်းလေကောင်းယောဂါဖြစ်တတ်ပါတယ်အဲ့တော့လူရဲ့ကိုယ်ခန္ဓာရဲ့သဘာဝအနေအထားအရသူကမတက်ရက်တဲ့လူစားလူမျိုးပေါ့เนาะဟုတ်ကဲ့ကျွန်တော်ချီနှချောင်းနဲ့နေတယ်အဲ့ဒါကလေကောင်းဖြစ်စေနိုင်တဲ့အကြောင်းရင်းတည်းအထက်မှာပါပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ကျွန်တော်တို့ကဒီဟာကတော့နေ့ရှည်လာများဖြစ်တယ်ဟိုနေ့ကျွန်တော်တီးတလောက်ပေါ့နော်ကိုကိုတိုင်းလည်းရှိကောင်းရှိနေနိုင်တယ်တခြားပေါင်းခြင်းအတူတွေလည်းဒါရှိကောင်းရှိနေတယ်ဒါပေမဲ့ပေါ့ပေါ့တန်တန်ပဲသဘောထားကြတဲ့လူတွေတော်တော်များတယ်လို့ယူဆလို့ရပါတယ်ဆရာကြီးနော်ဟိုတိတ်ပြီးအလေးနဲ့မထားဘူးပေါ့နော်ဆိုတော့သူကဘယ်လောက်ထိအန္တရာယ်ပေးနိုင်ပါသလဲခင်ဗျဟုတ်ကဲ့ပထမဆုံးတော့သွေးထွက်တာပေါ့နော်အဲ့တော့သွေးထွက်တာဆိုတော့ဂရုမစိုက်ပဲထားလို့ရှိရင်သွေးရတဖြည်းဖြည်းနဲ့ကုန်သွားတာပေါ့နော်သွေးရများထွက်တာထွက်တာများများများလူကသွေးအားနဲ့ယောဂါရလာတာပေါ့နော်အဲ့တော့သွေးအားနဲ့ယောဂါရလာရင်လူကဖြူဖြော့ပြီးတော့မလှုပ်ခြင်းမကန်ခြင်းမသွားခြင်းမလာခြင်းအဲ့လိုနေလို့မကောင်းအဲ့လိုမျိုးကြီးဖြစ်လာတာပေါ့နော်နောက်တခြားယောဂါတွေလည်းအကုန်လုံးဝင်လာတာပေါ့နော်နောက်ဆုံးမှဆိုလို့ရှိရင်သွေးအားနဲ့နှလုံးယောဂါအထိအောင်ဝင်လာနိုင်တဲ့အနေအထားမျိုးကြီးရှိပါတယ်နော်နောက်တစ်ခုကတော့ဒီလေကောင်းကအပြင်ကိုထွက်တယ်အပြင်ကိုထွက်ပြီးတဲ့အခါကျလို့ရှိရင် तू ကတအားရောင်ပြီးတော့ပြန်မဝင်တော့ဘူးနော်အဲ့ဒီခါကြလို့ရှိရင်အေးပေါ်ဖြစ်တာပေါ့နော်အဲ့လိုအေးပေါ်ဖြစ်တဲ့အချိန်မှာဆိုလို့ရှိရင်ဆရာဝန်ဆရာမဆေးရုံဆေးကန်အနီးအနားမှာမရှိဘူးဆိုလို့ရှိရင်သူ့အတွက်ကဒီအသက်အန္တရာယ်ထိအောင်မှာဖြစ်နိုင်ပါတယ်အဲ့တော့လေကောင်းကအပြင်ကိုထွက်ပြီးတော့တအားရောင်ရမ်းပြီးတော့နော်အဲ့ဒါ तू ကဒီအဆင့်တဆင့်ပြီးတဆင့်သွားတဲ့အချိန်မှာနောက်ဆုံးတဆင့်ကြရင်တော့အဲ့လိုဖြစ်လာမှာပဲအဲ့လိုဖြစ်လာလို့ရှိရင်တော့သူ့အတွက်အသက်အန္တရာယ်ထိပါရှိနိုင်ဟုတ်ကဲ့ပါကျေးဇူးပါဆရာအဲ့တော့ကျွန်တော်တို့ဒီအဲ့နေမှာကာကွယ်ဖို့ကြာတော့ကျွန်တော်ဝမ်းမချွတ်အောင်ကာကွယ်ရင်ကောရပြီလားတခြားဘယ်နည်းလမ်းတွေရှိနိုင်အောင်ဟုတ်ကဲ့အဲ့ဒါကျွန်တော်ဒီဟောပေါ့နော် lifestyle ပေါ့နော်အဲလူနေမှုပုံစံပေါ့နော်အဲ့တော့လူကတနေ့ကိုတစ်ခါတော့ဝမ်းသွားဖို့လိုအပ်ပါတယ်နော်အဲ့တော့ဝမ်းချုပ်တနေ့ကိုတစ်ခါဝမ်းမသွားရင်တော့ဝမ်းချုပ်လာတာပဲဘာလို့လဲဆိုတော့ဝမ်းကတော့ကိုယ်ခန္ဓာထဲမှာရှိနေလို့ရှိရင်အဲ့ဝမ်းထဲမှာရှိရဲ့ရေတွေအကုန်လုံးကိုယ်ခန္ဓာကပြန်ဆုတ်သွားတယ်ဆုတ်သွားတဲ့ခါကျတော့ကစ်ပြီးတော့မာသွားတာပေါ့နော်မာသွားပြီးတော့တနေ့တဲ့တနေ့ပို့ပြီးတော့တော့ဝမ်းသွားဖို့ဟိုဝိခက်ခဲလာတော့အဲ့လိုခက်ခဲလာတဲ့ခါကြလို့ရှင်သူကဟိုအဲ့အဲ့လိုမျိုးလေကောင်းယောဂါရဲ့အစာဖြစ်လာတော့เนาะဒါပေမဲ့တချို့တွေကကြတော့အကျင့်စရိုက်ကိုယ်ရဲ့နှိုက်ကွာအိမ်သားထဲမှာအကြာကြီးထိုင်နေเนาะအဲစာအုပ်ဖတ်တယ်နောက်ပြီးခါကြဒီဒီအခုတယ်လီဖုန်းသုံးတာတို့เนาะနောက်ပြီးခါကြတော့အဲ့လိုမျိုးတွေလှုပ်လာမယ်ဆိုလို့ရှင်လည်းသူတို့ကဟိုဖြစ်ပါတယ်နောက်တစ်ခုကဆိုလို့ရှင်တော့အလေးပင်မာတဲ့အလုပ်တွေပေါ့เนาะအလေးပင်ဆိုတာသူအလုပ်တဘာဝအရာအလေးပင်မာတာလည်းရှိမယ်ဒါမှမဟုတ်လို့ရှင်ကိုကိုရန်ကတခါလေဟိုအားကစားလှုပ်တာပြင်းပြင်းထန်ထန်နေလှုပ်မယ်ဆိုလို့ရှင်လည်းအဲ့ဒီဥစ္စာကသူ့အတွက်မကောင်းပါဘူးခင်ဗျာအဲ့တော့အဲ့လိုမျိုးအနေအထားကြီးရှိပါတယ်ဟုတ်ကဲ့ပါကျေးဇူးပါဆရာအဲ့တော့မြေစီမပိသက်တွေမိကုန်းနေမိမြန်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ဆရာကြီးကိုကျွန်တော်မေးပေးပါတော့မယ်အဲ့တော့ကျွန်တော်တို့ကခုနလေကောင်းယောဂလက္ခဏာလေကောင်းယောဂဘာကြောင့်ဖြစ်ရလဲဆိုတဲ့ဟာတွေပြောခဲ့ပြီပေါ့နော်ဆရာကြီးအဲ့တော့ဒီမှာတယောက်မေးလာတာကဒီလေကောင်းယောဂကိုဘယ်လိုကုသရမလဲပေါ့လေသူမှဖြစ်နေတယ်ပေါ့နော်ဘယ်လိုမျိုးကုသလို့ရမလဲဆိုရင်မေးထားပါတယ်လေကောင်းယောဂကုသတာကသူကအဆင့်နဲ့မူတည်ပါတယ်နော်အဲ့တော့ပထမအဆင့်ပိုင်းစောပိုင်းအဆင့်တွေမှာဆိုလို့ရှိရင်လူရဲ့လူနေမှုပုံစံလေးကိုပြောင်းလိုက်ရင်နဲ့ရင်သူကတော်တော်လေးယောဂပြောက်တလောက်ဖြစ်သွားမှာနော်အဲ့တော့လေကောင်းဆိုတာတော့သူကသူအနေနဲ့အများဆိုသလိုလူတိုင်းမှာရှိတယ်လို့ကျွန်တော်တို့ကသဘောပေါက်ပါတယ်เนาะအဲ့ခါကျတော့ဒီလူကိုဒုက္ခပေးနိုင်တဲ့အဆင့်ကိုမရောက်ဖို့ပဲကျွန်တော်တို့ကာကွယ်ဖို့လိုပါတယ်အဲ့တော့စောစောကလူဘယ်ဟာပဲဖြစ်ဖြစ်အလွန်ကြုံမလုပ်ဖို့ပေါ့เนาะဥမာအရက်သေးစားပဲဖြစ်ဖြစ်အပူတွေအဆက်တွေပဲဖြစ်ဖြစ်เนาะနောက်ဝန်းချုပ်တဲ့အစားအစာတွေပဲဖြစ်ဖြစ်အဲ့လိုမျိုးတွေအများအန်းစားရဆိုလို့ရှိရင်သူ့အတွက်ဟိုဟာအဲ့ဟာကြီးအကုန်လုံးကိုရှောင်ပြရမယ်เนาะပြီးတဲ့ခါကျတော့ရေများများတောက်ရမယ်เนาะရေများများတောက်ရမယ်ဟင်းသီးဟင်းရွက်တွေများများစားကျွန်တော်တို့ fiber ခေါ်တာပေါ့အဲ့ fiber တွေများများစားမှလူကဝမ်းမှန်မှန်သွားပါတယ်အဲ့ဒါကြောင့်လို့ဟင်းသီးဟင်းရွက်အသီးအနှံတွေကိုဆိုလို့ရှိရင်များများစားပြီးကို
လိုပါတယ်ရေကိုများများတောက်ပြီးဘူးလိုပါတယ်အပူစက်တွေကိုရှောင်ဖို့လိုပါတယ်အဲ့လိုလှုပ်လိုက်ယုံနေရင်ပထမအဆင့်တွေကပျောက်ကင်းသွားနိုင်ပါတယ်ဒါပေမဲ့ဒုတိယအဆင့်တတိယအဆင့်တွေရောက်လာလို့ရှင်တော့ကျွန်တော်တို့ကဆရာဝန်တွေကနေပြီးတော့ကြည့်ပြီးတော့အဆင့်တွေခွဲရပါဘောเนาะအဲ့တော့တချို့အဆင့်တွေဆိုလို့ရှင်ကျွန်တော်တို့ကြားဘူးမှာပေါ့တရေပင်နဲ့ပြစ်ပြီးတော့ဒီလေကောင်းကိုဖြတ်တယ်ဆိုတာဒါမျိုးတွေလည်းရှိပါတယ်ဆေးထိုးပြီးတော့လေကောင်းကိုဖြတ်တယ်ဆိုတာဒါမျိုးတွေလည်းရှိပါတယ်ဒါပေမဲ့ဒီတဲ့အဆင့်ပိုမြင့်လာပြီဆိုလို့ရှင်တော့ခွဲစိတ်ပြီးတော့လေကောင်းကိုဖြတ်ရတာမျိုးတွေရှိတာပေါ့เนาะအဲ့ဒါကြောင့်မလို့တဆင့်ပြီးတဆင့်ပေါ်မှာမူတည်ပြီးတော့ပဲကျွန်တော်တို့ဟိုခွဲစိတ်တာလိုရင်လည်းလိုမယ်မလိုချင်လည်းမလိုအဲ့တဘောပါဟုတ်ကဲ့ပါဆရာကြီးကျေးဇူးတင်ပါတယ်ဆရာကြီးခုနပြောသွားတဲ့ထဲမှာပေါ့နော်အရက်သေးစားတောက်တာပေါ့လေအပူဆက်စားတာနောက်တစ်ခုကျွန်တော်နည်းနည်းထပ်ဖြည့်ပြီးတော့မေးချင်တာကုန်းကတော့ဒါဝမ်းကိုချုပ်စီတယ်လို့ထင်ပါတယ်နော်ဆရာကနည်းနည်းလေးပြောကုန်းကတော့ဒါလိုက်ကြီးတော့မဖြစ်ဘူးပေါ့နော်ဒါပေမဲ့ကုန်းဝမ်းချုပ်တဲ့ပြဿနာနဲ့ဖြစ်တာနော်အဲ့တော့ကုန်းစားတဲ့လူကအများအားဝမ်းချုပ်ပါတယ်အဲ့တော့ကုန်းစားလို့ဝမ်းချုပ်ရင်လည်းဘာကြောင့်ပဲဝမ်းချုပ်ချုပ်ဟုတ်တေကောင်းဖြစ်ပါပဲဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးပါဆရာအဲ့တော့ဒီမှာနောက်ထပ်တယောက်မေးထားတာကတော့သူအကိုအတိတယောက်ပေါ့လေဒီအမျိုးသားပေါ့နော်ဟိုဘေးနားမှာတဲ့အနာဖို့လေးတွေပေါက်ပါတယ်ပေါက်လိုက်ပြန်ဖြစ်လိုက်ဖြစ်တယ်ခွဲထုတ်မယ်ဆိုလို့ရှိရင်တဲ့ဆိုးကိုထိခိုက်နိုင်မှာသလားတဲ့နောက်ထပ်ဝမ်းသွားလို့ရှိရင်ကောမထိန်နိုင်တာဒီဘာတွေအများဖြစ်တတ်ပါသလားပါသလားဆိုတော့သူမေးထားပါတယ်ဆရာအဲ့ဒီဥစ္စာခရင်ကြီးနာပါပဲ။ဟုတ်ကဲ့ဟုတ်ကဲ့။ခရင်ကြီးနာဆိုတာစအိုးရဲ့ဘေးပတ်ပတ်လင်မှာအဖုကလေးတွေပေါက်တယ်နော်။အဲ့အဖုလေးတွေကဆိုလို့ရှိရင်ပေါက်ထွက်ပြီးတော့အဲ့ဒီကနေတော့အရေလေးတွေပြီးကလေးတွေနော်အဲ့လိုချွဲချွဲပြပြလေးတွေသူကအပြင်ကိုထွက်လာ။ထွက်လာပြီးတဲ့ခါကျလို့ရှိရင်သူကတစ်ခါလေးကျရင်အဲ့အရေလေးတွေကခဲပြီးတော့ပိတ်သွား။ပိတ်သွားလို့ရှိရင်တဖြည်းဖြည်းတင်းပြီးတော့နာလာ။နာပြီးလို့ရှိရင်တစ်ချိန်ရင်ကျလို့ရှိရင်ပြန်ပြီးပေါက်ထွက်သွား။အဲ့လိုမျိုးပေါက်လိုက်ပြန်ဖွင့်လိုက်အဲ့လိုမျိုးတစ်ချိန်လုံးဖြစ်နေတာအခရင်ကြီးနာပါပဲ။အဲ့တော့ကံကောင်းတဲ့လူအားဆိုလို့ရှင်တော့စောစောစီးစီးဆိုလို့ရှင်တော့တပေါက်ပဲရှိပြီမယ်။နောက်အဆင့်နေမြင့်လာလို့ရှင်နှစ်ပေါက်သုံးပေါက်လေးပေါက်အဲ့လိုမျိုးအပေါက်တွေအများကြီးဖြစ်လာ။အဲ့လိုဖြစ်လာလို့ရှင်ယောဂါကုရတာအင်မတန်ခက်ပါတယ်နော်။နောက်ပြီးတော့ဒီသူ့ရဲ့ဟာတွေကဘာလဲဆိုခင်ဂျီနာကဘာလဲဆိုရင်ကျွန်တော်စအိုးဘေးပတ်ပတ်လည်မှာရှိရဲ့အဲအသားကနေပြီးတော့လမ်းကြောင်းကလေးကဝင်သွားပြီးတော့စအိုးအတွင်းထဲကိုဝင်သွားနော်။အဲ့တော့အတွင်းနဲ့အပြင်နဲ့ဆက်နေတဲ့လမ်းကြောင်းအပူတွေပါပဲ။အဲ့တော့အတွင်းနဲ့အပြင်နဲ့ဆက်နေတဲ့လမ်းကြောင်းတွေကဆိုလို့ရှင်ဒီဖြစ်သွားပြီဆိုလို့ရှင်တော့ဒါခွဲစိမ့်มาပဲပျောက်ပါတယ်အဲ့တော့အဲ့လမ်းကြောင်းတွေရဲ့အနေထားပေါ်မှာမူတည်တယ်လမ်းကြောင်းကတူတူလေးလည်းဖြစ်ခြင်းဖြစ်မယ်နှိမ့်နှိမ့်လေးလည်းဖြစ်ခြင်းဖြစ်မယ်ဒါမှမဟုတ်အရှည်ကြီးကွေ့သွားတာလည်းဖြစ်ခြင်းဖြစ်မယ်အဲ့တော့အဲ့လိုမျိုးနည်းနည်းလမ်းကြောင်းတွေကရှည်ပြီးတော့ဥမာကြွက်သားတွေဘာတွေကိုဖြတ်သွားမယ်ဆိုလို့ရှင်သူတို့ခွဲမယ်ဆိုလို့ရှင်ဒီစအိုးမှာရှိတဲ့ကြွက်သားတွေကတစိမ့်တစိမ့်သားတော့ထိတယ်အဲ့လိုထိခဲ့လို့ရှိရင်ဝန်းသွားလို့ရှိရင်နည်းနည်းမထိန်နိုင်တာတွေဘာတွေနည်းနည်းပါပါဖြစ်တတ်တယ်ဒါပေမဲ့အဲ့ဒါတွေကိုလည်းမဖြစ်အောင်လို့ကျွန်တော်တို့ကtools view site ပြီးတော့လုတ်ပေးလို့ရပါတယ်ဟုတ်ကဲ့ပါဆရာကြီးကျေးဇူးတင်ပါတယ်နောက်အဲ့ဒီလိတ်ကောင်းကိစ္စနဲ့ပတ်သက်ပြီးတော့ပဲဒါကျွန်တော်အရက်ထမ်းမှကြတာပေါ့လေပြောကြဆိုကြရရှိအတွင်းလိတ်အပြင်လိတ်ဆိုတာဟိုကြားဖို့ပါတယ်ဆိုအဲ့ဒါကတော့တကယ်ရှိတာလားဆရာဘလို့ကြွားတာလဲဟုတ်ကဲ့တော့သွားလို့ပေါ့နော်အတွင်းလိတ်ဆိုတာတော့ပုံတကယ်သူတို့ပြောတဲ့လိတ်ကောင်းယောဂါပါပဲဒါပေမဲ့အဲ့လိတ်ကောင်းယောဂါဒီအစင်းမြင်လာလို့ရှိရင်အပြင်အထိထွက်လာဒါပေမဲ့အဲ့ဒါကိုဟိုအပြင်လိတ်လို့တော့မခေါ်ဘူးလိတ်ကောင်းအတွင်းလိတ်အပြင်ထွက်လာတာเนาะအပြင်လိတ်ဆိုတော့စအုပ်ဘေးပတ်ပတ်လည်းမှာရှိအသက်တက်ကလေးတွေเนาะအဖုကလေးတွေကိုအများအပြင်ခေါ်ကြတာပဲဖြစ်ပါတယ်ဘာလို့လဲဆိုတော့ तू ကအပြင်မှာပဲအမြဲတမ်းရှိအဲ့တော့အတွင်းကနေပြီးတော့အပြင်ကိုထွက်လာတဲ့လိတ်ကောင်းကတော့အတွင်းလိတ်လို့ပဲခေါ်ရမှာပါအပြင်လိတ်ကတိတ်အေးတော့မကြည့်ပါဘူးဟုတ်ကဲ့နောက်တစ်ယောက်ထပ်မေးထားတာဆရာကြီးဓမ္မ तू ကခုနဆရာကြီးပြောသွားတဲ့ထဲမှာလည်းဂင်ဂျီနာဆိုတာပါပါတယ်။သူပေးထားတာတော့ပါလိတ်ကောင်းတဲ့ဂင်ဂျီနာဆိုတာဆက်ဆက်မှုရှိပါသလားဆိုတာသူသိပြရစီတဲ့။လိတ်ကောင်းတဲ့ဂင်ဂျီနာလေယောဂအနေနဲ့တော့ဒါလိုက်မဆက်ဆက်ဘူးเนาะ။ဒါပေမဲ့ဟိုဥစားဝန်းချုပ်လို့တော့နှမျိုးလုံးဖြစ်နိုင်တယ်။ဟုတ်ကဲ့။ဟုတ်ပဲ။ဟုတ်ကဲ့။ဒီလိုဝန်းချုပ်တဲ့အကြောင်းလိတ်ကောင်းဖြစ်နိုင်တယ်။ဝန်းချုပ်တဲ့အကြောင်းဂင်ဂျီနာဖြစ်နိုင်တယ်။ဩဆက်တော့မဆက်ဆက်ဘူးเนาะ။မဆက်ဆက်ဟုတ်ကဲ့ပါ။ကျေးဇူးပါ။နောက်တစ်ယောက်ကတော့ဒီမှာမေးထားတာဆရာကြီး तू ကလိတ်ကောင်းကအဆင့်3နဲ့ခွဲစိတ်အဆင့်3ဖြစ်နေပြီပေါ့လေအခွဲစိတ်ကုသဖို့လိုသလားတဲ့အဖေက84နှစ်ဆိုတော့မခွဲကျင်ဘူးတဲ့အဲ့ဒါဘယ်လိုဆင်ရင်နေထိုင်စားတော့အောင်လဲဆိုတာသူမေးထားပါတယ်နုနုကြည်လို့ခေါ်ပါတယ်ဟုတ်ကဲ့အဲ့တော့လေကောင်းကအဆင့်3ဆိုလို့ရှိရင်တော့ခွဲစိတ်ကုသဖို့တော့လိုပါတယ်အဲ့တော့တနေ့မဟုတ်တနေ့မှဆိုလို့ရှိရင်သူကဒီအပြင်ကိုထွက်လာပြီးတော့ပြန်သွင်းမရဘဲနဲ့ရောင်ကိုင်းပြီးတော့ဒုက္ခရောက်ပါလိမ့်မယ်နောက်ပြီးတော့အဲ့အချိန်မှာဆိုရင်သူ့အသက်ကလည်းပိုပိုကြီးလာတဲ့တကြောင်အသက်ကြီးလာလေးလေးခွဲဖို့မသင့်တော်လေးလေးပိုဖြစ်မှာပါအဲ့ခါကျတော့စောစောစီးစီးအချိန်မီခွဲလိုက်တာတော့ပိုပြီးကောင်းပါတယ်လို့ကျွန်တော်ပြောချင်ပါတယ်ဆိုတော့84နှစ်ဆိုတော့ဆရာကြီးခွဲလို့တော့ရပါသေးရပါတယ်ဘာလို့လဲဆိုတော့ကျွန်တော်ဒီလက်ကောင်းကခါအောက်ပိုင်းဖြစ်တဲ့တကြောင်ခါထုံစင်းနေတော့မှခွဲလို့ရပါတယ်ဟုတ်ကဲ့ပါနောက်တစ်ယောက်ထပ်မေးထားတာကတော့သူက
เออตัวซีตะမျိုးตုံးเนี่ยซีตะမျိုးตုတ်ပြီးတော့ဗောလေตုတ်ပြီးတော့มาเปลี่ยนตวินเปลี่ยนตวินอะไรဗောလေသူเล็กกองอ๋อเนาะสอไอ้เฉินนี่ที่กูดูยောက်နေတယ်ဗောလေบาเสร็จလောက်อ่ะมะเลยสอว่า तू อาจารย์ๆต้องท่าပါတယ်เสียตัวก็ดีว่าบ่เนาะดูช้อสีโหลမျိုးซ้ายเลยผิดจริงผิดมาบ่เนาะเออดีดีโหลเปลี่ยนกูต้วยเนี่ยบีแล้วพี่แล้วตะคู่กูอกูนีเนี่ยเปลี่ยนต้วยเนี่ยอยู่สู้กระเดะก็တော့ तू อ่ะคွဲกูคွဲอ่ะมาโอเคไม่ห่อยตูอเปลี่ยนมาเว้ยนี่มาโอเคอเผียก็คွဲโบบ่เนาะโอเคครับเสียไอ้คุณน่ะจนเมท่าละชื่อบาเดะมา तू อ่ะโหอต้วยเล่อเปลี่ยนเล่สู้ดาโหจนเมเกิดาบ่เนาะだใบแม้ดีมาละ3 4รอบก็အတွင်းလေးအကြောင်းပြောပြပါအောင်ပြီးလို့ရှိရင်အပြင်လေးအကြောင်းပြောပြအမေးပေးပါဆိုလို့မေးလာတဲ့ခါကျတော့ဆရာအဲ့ဒါလေးလေးကိုလည်းနည်းနည်းထပ်ဖြည့်ပြောပြလို့ရမလားအတွင်းလေးလည်းပြဟုတ်ကဲ့အဲ့တော့ကိုကိုကိုမနော်ကိုရဲ့စိုးအိုးဘေးပတ်လည်မှာဆိုလို့ရှိရင်အသားတဲ့ကလေးတွေအဖုကလေးတွေသူ့အတူငကိုတွေကရှိနေပြီးတော့နော်ဝန်းသွားတာနဲ့လည်းဘလို့မှမပတ်သက်ဘူးဆိုလို့ရှိရင်တော့ဒါဟိုအပြင်လေးလိုပဲပြောရမှာတော့ရပါတယ်နော်ဒါပေမဲ့တကယ်အတွင်းလေးဆိုတာတော့ကျွန်တော်မြင်လည်းမမြင်ရပါဘူးဝန်းသွားတဲ့အချိန်မှာ तू ထွက်လာပါတယ်နော်နောက်ပြီးတော့ तू ကဆိုလို့ရှိရင်ဒီအထက်ကစအိုရဲ့အမေပါနဲ့ तू အုပ်ထားတာအပြင်ကအသားနဲ့မတူပါဘူးအဲ့တော့အသားနဲ့တူတဲ့ဟာအပြင်လိတ်လို့ပဲပြောရမှာပါအဲ့တော့အတွင်းဘက်ကစအိုအမေပါနဲ့အုပ်ထားတဲ့ဒီလိတ်ကောင်းကဒါလည်းအတွင်းလိတ်ဖြစ်ပါတယ်အဲ့အတွင်းလိတ်ကအဆင့်တွေမြင့်လာတဲ့အချိန်မှာအပြင်အထိထွက်လာဒါပေမဲ့အဲ့ဟာဒီအဆင့်လွန်လာတော့အတွင်းလိတ်လို့ပဲပြောရမှာပဲဟုတ်ကဲ့ဟုတ်ကဲ့ဆိုတော့ဒါကျွန်တော်တို့ကဒါအခေါ်ဝေါ်အပြဿနာလို့တည်းပြောမှာပေါ့နော်ဆရာကြီးနော်အခေါ်ဝေါ်ကတယောက်နဲ့တယောက်လည်းမတူဘူးပေါ့နော်တယောက်နဲ့တယောက်နားလည်းမှုလည်းမတူဘူးအဲ့လိုမျိုးဖြစ်မှာပါဟုတ်ကဲ့ပါအဲနောက်တယောက်ကတော့သူကစိုးနားမှာတဲ့အဖုအဖုလေးတွေဖြစ်လာပြီဆိုရင်ဗားစီတောက်ရမလဲတဲ့များသောအားဖြင့်တော့ကလေးအလေးတွေမလို့ဖြစ်တာလို့ကြားရပါတယ်ဆိုတော့စိုးနားမှာအဖုအဖုလေးတွေဖြစ်လာတယ်ဆိုတော့ဒါဘာလက္ခဏာလဲဆိုတော့သူသိကျင်တယ်ပေါ့နော်ဆရာကြီးဖူကတော့အပြိုးဆုံးရှိရလေနော်တခါတလေကြာလို့ရှိရင်စိုးပတ်ဝန်းကျင်လေးမှာပဲဒီအသားအောက်မှာသွေးကြောတိတိလေးတွေကသူကပေါက်ပြီးတော့အဲ့နားမှာသွေးလေးကအပြင်ထွက်ပြီးတော့စိုးအဲဟိုကပတ်ချလဲမှာအသားရဲ့အောက်မှာသွေးကလေးဖြစ်နေတယ်အဲ့ခါကျရင်အဖုကလေးကရုတ်တရက်ကြီးလာတယ်အဲ့လိုပဲအလေးပင်ပဲမာလိုက်မာလိုက်ဝန်းညှစ်လိုက်လို့ပဲဖြစ်ဖြစ်အဲ့ခါကျရင်သူကရုတ်တရက်နေချင်းညချင်းကြီးလာတဲ့အဖုကလေးတွေရှိပါတယ်ဒါပေမဲ့အဲ့အဖုလေးတွေကလည်းဒီလောက်တော့အေးမကြီးပါဘူးသူကသွေးထွက်သွားတာသွေးယိုသွားတာဒါပေမဲ့ तू อ่ะအပြင်ကိုသွေးယိုတာမဟုတ်ဘူးအသားအောက်မှာသွေးယိုတာပါအဲ့လိုမျိုးဖြစ်တာမျိုးတွေလည်းရှိတတ်ပါတယ်ဒါမှမဟုတ်လို့စောစောကပြောတဲ့ဂရင်းကြီးနာအဖုတ်ကလေးတွေဆိုလို့ရှင်တော့ तू อ่ะအပြင်ကိုပေါက်ထွက်တယ်အဲ့ကနေပြီးတော့အရည်လေးတွေထွက်တယ်ဟုတ်ကဲ့ပြည်လေးတွေထွက်ပါတယ်ဟုတ်ကဲ့အဲ့တော့ထွက်လိုက်ပြန်ပိတ်လိုက်ထွက်လိုက်ပြန်ပိတ်လိုက်ဖြစ်တယ်ဟိုအဖုတ်ကလေးတွေရှိတယ်ဆိုလို့ရှင်တော့အဲ့ဒါဂရင်းကြီးနာပါပဲဟုတ်ကဲ့ပါကျေးဇူးပါဆရာကြီးနောက်ထပ်ပဲဒီမှာတယောက်ထပ်မေးလာတာကတော့အော်ဆရာကြီး3ယောက်လောက်ရှိပြီပေါ့နော်4 4ယောက်လောက်ရှိပြီဆရာကြီးဘယ်မှာဘယ်ဆေးကမ်းမှာထိုင်တယ်လဲဆိုတော့သိကျင်ပါတယ်အဲ့ဒါလေးနည်းနည်းဖြည့်ပြီးပါဟုတ်ကျွန်တော်တို့ကတော့အစိုးရအလုပ်လုပ်တာပါနော်ရန်ကုန်စေယုံကြီးမှာခွဲစိတ်ဆောင်ဌာနခွဲစိတ်ဆောင်မှာဆိုလို့ရှိရင်ကျွန်တော်အချိန်မီတွေ့နိုင်ပါတယ်နော်ဒါတော့အပြင်ဆေးကမ်းနေရာတော့အမျိုးမျိုးရှိတာပေါ့နော်ဒါတော့ဒီအာစာတော်ဝင်တို့အဲ့လိုမျိုးဆေးကမ်းနေမှာတွေ့လို့ရပါဟုတ်ကဲ့ပါကျေးဇူးပါဆရာနောက်တစ်ယောက်မေးထားတာကတော့သူသမီးလေးပေါ့နော်လေးနေရွယ်ကလေးမှာတဲ့1 2ရင်သွေးတွေပါတယ်ပေါ့လေဘယ်လိုဆက်လုပ်ရမလဲဆိုတာမေးထားပါတယ်ဆရာအဲ့ဒါလေးလေကလေးငငယ်တွေကတော့လေကျွန်တော်လေကောင်းဖြစ်တာနေပါတယ်ဟုတ်ကဲ့နော်အဲ့တော့သူတို့ကဆိုလို့ရှိရင်ဒီဝန်းသွားတဲ့လမ်းကြောင်းမှာဆိုလို့ရှိရင်အတဘိုလေးတွေရှိတတ်တယ်အဲ့အတဘိုလေးတွေကမွေးကလေးကပါလာတာပေါ့နော်အဲ့လိုမွေးကလေးကပါလာရင်အတဘိုလေးတွေကသွေးထွက်တတ်ပါတယ်အဲ့တော့အဲ့အတဘိုလေးတွေကဆိုအိုနာနီးနီးမှလည်းဖြစ်ချင်းဖြစ်မယ်နားမဟုတ်အတွင်းဘက်ကြာကြာမှလည်းဖြစ်ချင်းဖြစ်မယ်အဲ့တော့အဲ့ဒီဟာကိုကျွန်တော်တို့ကအဲ့သက်ဆိုင်ရာဆရာဝန်တွေနဲ့เนาะအဲ့ဒီဥစားကိုမှန်ပြောင်းနေပါရင်ねဆိုလမ်းကြောင်းအတိုင်းလိုက်ကြည့်ပြီးတော့ဒီလိုအပ်တယ်လို့ကုပါပေးဖို့လိုလားလိုပါလိမ့်မယ်เนาะအဲ့တော့ကျွန်တော်ကတော့လေကောင်းလို့မထင်ပါဘူးဟုတ်ကဲ့ပါကျေးဇူးပါဆရာကြီးနောက်ထပ်တစ်ယောက်ကတော့သူကတော့အဲဆိုအိုနာမှကွဲကွဲရှာတန်ရရပြီးတော့နားလေပေါ့လေနားနားလေထိလိုက်ရင်လည်းသွေးတွေထွက်လာတယ်တဲ့အနားမှာလည်းပုလေးတစ်ဖုနှစ်ဖုလောက်ရှိတယ်တဲ့အဲ့ဒါဘာယောဂါဖြစ်တယ်ဆိုတော့သူမသိဘူးပေါ့နော်ဘယ်လိုကာကွယ်ရမလဲဆိုတော့အဲမေးပြပါအောင်တဲ့ဒီဥစ္စာတော်တော်လေးကိုဟိုပေါ်များတယ်ပေါ့နော်ပြဿနာတစ်ခုပါပဲအဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့လူငယ်ရောလူလတ်ပိုင်းနေရောပေါ့နော်အဲနေတူတူကအလုပ်တွေရှုပ်သွားလာလှုပ်ရှားအဲ့ခါကျတော့ तू ကအိမ်သာလဲ तू ကအချိန်မှန်မသွားနိုင်ဟုတ်ကဲ့အဲ့ခါကျတော့ဝန်းကလည်းချုပ်ဝန်းကလည်းမာပြီးတော့အိမ်သာသွားတော့လည်းကြိုက်ကြိုက်ဖြစ်တယ်အဲ့လိုဖြစ်တဲ့အခါဆိုလို့ရှိရင်ဒီဝန်းသွားတဲ့လမ်းကြောင်းမှာဆိုလို့ရှိရင် तू ကပြဲသွားတယ်နော်အဲ့ဒါဒါကြောင့်မလို့စအိုးကွဲနာလို့ခေါ်ပါတယ်အဲ့လိုအနာလေးကကွဲသွားလို့ရှိရင်အင်မတန်နာတာနော်အင်မတန်နာဆိုဒီတိုင်းကြီးတော့မနာဘူးသူကဝန်းသွားတဲ့အချိန်မှာအင်မတန်နာဝန်းသွားပြီးလို့ရှိရင်15မိနစ်လောက်အထိအောင်ဆက်ပြီးတော့အပြင်းထန်နာဟုတ်ကဲ့အဲ့တော့အဲ့လိုနာတဲ့နာယုံနေမှာကတော့သွေးလေးထွက်တာပေါ့နော်
တွေးလျာလဲအဲ့နည်းနည်းထွက်တယ်အများကြီးတော့မထွက်ဘူးအဲ့တော့လေကောင်းလောက်အများကြီးမထွက်ဘူးဟုတ်အဲ့တော့သူကအဲ့လိုသွေးလဲထွက်တယ်နာလဲနာတယ်အဲ့တော့နာတဲ့ခါကျတော့ဝင်းသွားမှာတားကြောက်တားကြောက်တဲ့ခါကျတော့တနေ့လည်းမသွားဘူးနှစ်နေ့လည်းမသွားဘူးအဲ့တော့၃ရက်၄ရက်လောက်နေမှာဝင်းသွားရင်ပိုခက်တယ်ပိုခက်လို့ရှိရင်ပိုပြီးတော့အနာပိုကြီးလာပါတယ်အဲ့ဒါဒီဥစ္စာကျွန်တော်တို့ဒီတန်တရားလဲနေတာပေါ့နော်အဲ့တော့ဒီဥစ္စာအင်မတန်ပေါ်များရဲ့ပြဿနာပါပဲအဲ့ဒါစူကွဲနာလို့ခေါ်ပါတယ်ဟုတ်ကဲ့လူတွေတော်တော်များများကြုံတွေ့နေရပါဟုတ်ကဲ့ဆရာကြီးအဲ့ဒါကျတော့ကျွန်တော်ဘယ်လိုမျိုးကုသရမလဲခင်ဗျာကျွန်တော်တို့ဒီအဲ့စူကွဲနာမှာဆိုလို့ရှိရင်တော့ပထမဆုံးကတော့ဟိုစဆချင်းဖြစ်တယ်ဆိုလို့ရှိရင်တော့ဒီဘောပေါ့နော်ဆိုတော့ lifestyle ပေါ့လူနေတဲ့ပုံစံပြောင်းအောင်ပါပေါ့နော်ဝုန်းကိုမှန်မှန်သွားရမယ်ဝုန်းကိုခက်ပြော့ပြော့သွားအောင်လုပ်အောင်ပါပေါ့အဲ့ချိန်မှာတော့နော်အဲ့ချိန်မှာဆိုလို့ရှိရင်အနာကိုလည်းဟိုပြန်ပြန်ပြောင်းအောင်လို့ဖေးမပေးတဲ့အနာပြောက်တဲ့ဈေးတွေဘိုးသက်ဈေးတွေအဲ့လိုမျိုးပေါ့နော်ပฏิဇီဝဈေးအဲ့အမျိုးတွေပေးပြီးတော့သူ့အနာကိုပြောက်အောင်လုပ်ပေးလို့ရပါတယ်နောက်ပြီးအဲ့အနာလေးကိုတက်တောင်လို့ထဲတဲ့ဈေးတွေလည်းလိန်ဈေးတွေလည်းရှိပါတယ်ဒါပေမဲ့တစ်ခါတလေကြရင်တော့အချိန်ကတိတ်ကြွားသွားတယ်6လတစ်နှစ်နှစ်နှစ်အဲ့လိုမျိုးတွေကြာသွားပြီဆိုလို့ရှင်တော့ဒါခွဲစိတ်ဖို့လိုပါလိမ့်မယ်ဟုတ်ကဲ့ပါကျေးဇူးပါဆရာကြီးအခုနဆရာကြီးပြောသွားတဲ့ထဲမှာကျွန်တော်တို့ဟိုတီခွေးနဲ့ပြစ်တာတော့เนาะဆေးထိုးတာတော့ခွဲတာပေါ့ပေါ့เนาะ3-4မျိုးလောက်ဆရာကြီးပြောသွားအဲ့တော့ကျွန်တော်တို့ဒီယောဂါကိုခံစားနေရတဲ့လူတယောက်အနေနဲ့တကယ်အနေကင်းကင်းပေါ့လေကုသနီယအကောင်းဆုံးကုသနီယဘာဖြစ်မလဲခင်ဗျာဘယ်လိုလုပ်လို့ရနိုင်မလဲအဲ့ဒါစစုံအားလိုပဲဟုတ်အဆင့်နဲ့မူတည်တာပေါ့နော်။ဟောဒီအဆင့်ဆိုလို့ရှိရင်တော့တည်ခွင့်ပြည့်တဲ့အဆင့်။ဒီအဆင့်ဆိုလို့ရှိရင်တော့ဆေးထိုးတဲ့အဆင့်။ဟုတ်ကဲ့။ဒီအဆင့်ဆိုရင်တော့ခွဲတဲ့အဆင့်။ဟုတ်ကဲ့။အဲ့တော့ကျွန်တော်တို့ခွဲစိတ်ဆရာဝန်တွေကဆုံးဖြတ်ပေးရတာပေါ့။ဟုတ်ကဲ့ပါ။နောက်တစ်ယောက်မေးလာတာကတော့ဒီမှာသူကလက်ကောင်ယောဂါကတဲ့တောက်ဆေးတောက်လို့ရသလားဆိုတာမေးလာပါတယ်ဆရာကြီး။လက်ကောင်ယောဂါကိုပျောက်အောင်တောက်ဆေးတောက်လို့တော့မရပါဘူး။ဟုတ်ကဲ့။ဒီဝန်ပျော့အောင်နော်။နောက်ပြီးတော့ဒီစိုးပတ်ချာလဲမှာဆိုလို့ရှင်သွေးလှည့်ပတ်မှုတွေကိုကောင်းမွန်အောင်အဲ့လိုမျိုးဆေးတွေတော့ရှိပါတယ်ဒါပေမဲ့လေကောင်းယောဂပျောက်ဆေးဆိုတာမရှိပါဘူးဟုတ်ကဲ့ပါနောက်တစ်ယောက်ကတော့ခုနကျွန်တော်တို့ပြောခဲ့တဲ့ဟိုနေမိတွေပဲเนาะဒီ lifestyle ပုံစံမျိုးတွေပါပဲသူထပ်မေးလာတာကသူကဝမ်းသွားလို့ရှင်နဲ့စိုးကအရင်နာလဲနာတယ်ပူလဲပူရယ်ပေါ့လေအပူဆက်စားလို့ရှင်ပူဆိုးတယ်တဲ့အဲ့ဒါရေရှည်ကြလို့ရှင်ဘာဖြစ်လာနိုင်မလဲဆိုတာကိုဟိုသူမေးထားပါတယ်ဆရာကြီးဒီစိုးဝါအဲ့ဒီနားတယ်ဆိုရင်တော့စောစောလိုပဲစိုးကွဲနာပဲဖြစ်ဖို့များပါတယ်နော်အဲ့တော့စိုးကွဲနာကလည်းကြာလာလို့ရှိရင်သူကအနာကြီးအကြီးဖြစ်လာမယ်နော်အဲ့တော့အဲ့လိုမျိုးဝန်းသွားတိုင်းမှာနာမယ်နော်အဲ့တော့အဲ့မှာဆိုလို့ရှိရင်အတက်ကလေးကပေါ်လာလိမ့်မယ်အဲ့အနာပေါ်မှာကတ်ရက်ပေါ့နော်အဲ့ပုံမှန်အဲ့တော့စောစောကပြောတဲ့အပြင်လိတ်လို့ပဲပြောမလားအဲ့မှာအသားပိုလေးတစ်ခုထပ်ပြီးတော့အဲ့စိုးကွဲနာနဲ့ကတ်ပြီးတော့အဲ့လေးပေါ်လာမယ်အဲ့ပေါ်လာတဲ့အသားပိုလေးကလည်းဝုန်းကမာတဲ့ခါကျတော့တစ်ခါတစ်ခါယောင်တက်လာမယ်နော်အဲ့တော့လူကဟိုပုံမှန်လူတစ်ယောက်ရဲ့ဟောပေါ့နော် quality of life ခေါ်တာပေါ့သူ့ရဲ့ပုံမှန် quality ကိုမရနိုင်တော့ဘူးဟုတ်ကဲ့အဲ့တော့ယောဂအဲ့လိုကြီးကြီးမားမားအသက်အန္တရာယ်အဲ့လောက်မျိုးကြီးတော့မရှိပါပဲသူကလူတော်သူတော်ထဲမှာအဲ့လိုမျိုးပုံမှန် quality of life တော့မရနိုင်ဘူးဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်ဆရာကြီးကျွန်တော်တို့ဒီလက်ကောင်းရဲ့ခရင်ဂျင်နာရဲ့ကိုတော်တော်ဆွေးနွေးခဲ့ပြီးဖြစ်ပါတယ်အဲတော့နောက်တစ်ခုကတော့ဆရာကြီးကျွန်တော်ဟိုထပ်ပြီးတော့သိချင်တာကဆရာကြီးနဲ့လည်းကျွန်တော်ဒီဆွေးနွေးပွဲမတိုင်ခင်ကအမိခဲ့တာရှိပါတယ်ဒီပီတင်နာကြတော့ဘယ်လိုဖြစ်တာလဲခင်ဗျာအများပြတော့ဒီနားရည်လေးဟိုမတန့်ရှင်းတဲ့နေရာလိုပဲပြောရမှာပေါ့နော်အဲ့မှာဆိုလို့ရှိရင်အမွှေးမြင်လေးတွေရှိရယ်မွှေးညင်းပေါက်လေးတွေရှိရယ်နောက်ပြီးတော့အချွဲလေးတွေထွက်တဲ့ glands လေးတွေရှိရယ်နောက်ပြီးတော့အဲ့လိုနေရာမျိုးလေးတွေမှာဆိုလို့ရှိရင်ပိုးဝင်တတ်တယ်ပေါ့နော်အဲ့လိုပိုးဝင်တဲ့အထူးသဖြင့်ဆိုလို့ရှိရင်တော့ဟိုကိုခန္ဓာကိုယ်၌ကစီဂျိုသမားတို့နော်နောက်ပြီးတော့ကိုခန္ဓာမှာကိုခံအားယော့နေတဲ့လူတွေအဲ့လိုလူတွေမှာဆိုလို့ရှိရင်တော့ပိုးဝင်သွားပြီးရင်အဲ့ပိုးကတခါတည်းပေါက်သွားလာပြီးတော့အဲ့နေရာမှာပြည်တယ်တာပေါ့နော်ပြည်တယ်လို့ရှိရင်လူကအဲ့စိုးပတ်ချလင်းနာမှာတားနာနော်သူကကြတော့သူကအချိန်မရွေးဘူးနော်နေရောညရောသူတောက်ဆောင်နာနေမှာပဲနော်နာလဲနာတယ်ပြည့်ခါကျရင်အနှချိန်နဲ့ပြားမယ်နော်ဝန်းသွားတာခက်မယ်သူကဝန်းသွားလို့ရှင်လည်းအရန်နာမယ်နောက်ပြီးတော့သူကထုံထုံကြီးပေါ့ဘယ်နာကနာနေမှာမသိအဲ့နာတဝိုက်မှာနာနေအဲ့တော့ကျွန်တော်တို့ကြည့်လိုက်လို့ရှိရင်အဲ့နေရာမှာဒီပြည်တယ်နေပြီဆိုတာကျွန်တော်တို့သဘောပေါက်ပါအဲ့ဒါကြောင့်တော့ပြည်ကပြည်တယ်နေတော့ပြည်ကိုဖယ်ထုတ်ဖို့လိုပါပြည်ဖောက်ပြဖို့လိုပါဟုတ်ကဲ့ကျေးဇူးပါဆရာကြီးနောက်ထပ်တယောက်သူမေးလာလိုက်တာနည်းနည်းတော့စိတ်ဝင်စားဖို့ကောင်းပါတယ်ဘာဖြစ်လဲဆိုတော့ तू ကဝန်းသားပြီးတဲ့ခါမှာတဲ့ရေနဲ့တန့်ရှင်းလုပ်တဲ့ခါမှာ तू ကတောင်းနဲ့မစင်ဘူးပေါ့လေအဲပြီးလို့ရှိရင်စိုးရဲအထီလက်နဲ့လိုက်နှိုက်ပြီးတော့ဆေးမာတာစင်တယ်တဲ့အဲ့ဒါကအဲ
ဂျောဂါလို့ပြောလို့ရမလားဒါမှမဟုတ်ရင် तू အဲ့ဒါကြောင့်ဘာများဆက်ဖြစ်လာနိုင်လဲပေါ့နော် तू မေးထားပါလေအဲ့လိုမျိုးကြီးတော့လေလက်နဲ့အဲ့လိုမျိုးဟိုအတင်းအတွင်းကြကြအဲ့လိုဆေးတာမျိုးကတော့ကျွန်တော်ကောင်းတယ်လို့တော့မထင်ပါဘူးเนาะအဲ့တော့ဒီပုံမှန်အပြင်ဘက်ဒီပတ်ချာလေးကိုဆေးလို့ရှင်တော့ရပြီလုံလောက်ပါပြီဘာလို့လဲဆိုခဏခဏအတွင်းကိုဆေးနေမယ်ဆိုလို့ရှင်တစ်ချိန်မို့တစ်ချိန်မှာတော့ဒီဒဏ်ရာရပါမယ်เนาะဒဏ်ရာရတာနဲ့အဲ့ဒဏ်ရာတွေကနေဝန်းနေရဝင်သွားပြီးတော့ဟိုပိုးဝင်သွားမှာပေါ့เนาะပိုးဝင်သွားပြီးတယ်မယ်ဘာညာအမျိုးဆုံးဖြစ်လာမှာဟုတ်ကဲ့ပါဆရာကြီးကျေးဇူးပါနောက်တစ်ယောက်ကတော့ထပ်မေးထားတာကသူကသွေးဝင်သွားတယ်တဲ့တရက်ဝမ်းချုပ်ပြီးတော့နောက်နေ့ကျတော့သွေးဝင်သွားတယ်ပေါ့လေအဲ့ဒါကိုဒါဘယ်လိုမျိုးခုနလည်းဆရာကြီးပြောခဲ့ပြီးပါပြီဒါပေမဲ့သူထပ်ပြီးတော့မေးထားတဲ့အတွက်နည်းနည်းလေးဖြည့်ပြောပြလို့ရရင်ပြောပါခင်ဗျာသူကမနာဘူးဆိုလို့ရှိရင်တော့လေကောင်းပဲဟုတ်ကဲ့နာတယ်ဆိုလို့ရှိရင်ဆိုဖို့ကွဲတာပဲဟုတ်ဆိုတော့ဒါယောဂနာတော့လေကောင်းစားနေတာပေါ့နော်ဟုတ်ကဲ့ဝင်းချုပ်ပြီးဝင်းချုပ်ပြီးလို့ရှိရင်တရက်နှစ်လောက်နေပြီးတော့ဝင်းသွားတယ်ညှင့်မယ်အဲ့ကကြမ်းသွေးတွေပါလာမယ်နော်ဟုတ်ကဲ့ဆိုတော့ဆရာကျွန်တော်တို့အခုဆွေးနွေးခဲ့တဲ့ထဲထဲမှာလေကောင်းရေခင်ကြီးနိုင်ပြည်တယ်နိုင်ပေါ့နော်ဆိုကွဲနိုင်နောက်ထပ်ကျွန်တော်တို့ပြောနေတဲ့ဒါကင်ဆာပေါ့နော်ဆိုကင်ဆာကြတော့ဘောဘယ်လိုဖြစ်တာလဲခင်ဗျာအဲ့ဒီနေမှာဖြစ်တတ်ပါတယ်ဟုတ်ဆိုကင်ဆာကလည်းကျွန်တော်တို့ဒီဟောပေါ့နော်စအိုအတွင်းဘက်ဒီမှာပေါ့နော်စအိုအတွင်းဘက်နောက်ဦးမာကြီးရဲ့အဆုံးဘက်ပေါ့နော်အဲ့လိုနေရာတွေမှာဆိုလို့ရှိရင်ကျွန်တော်တို့ကင်ဆာတွေဖြစ်တတ်ပါတယ်ကင်ဆာကတော့ဒီဘာကြောင့်ဖြစ်တယ်ဆိုတဲ့ဥစ္စာအတိအကျကြီးတော့ဘယ်သူမှတော့မပြောနိုင်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီဝန်းချုပ်တာလည်းပါတာပဲဟုတ်နော်နောက်ပြီးတော့အစားအသောက်တွေမှာလည်းပါတာပဲနောက်တချို့ကလည်းမျိုးရိုးနဲ့လည်းပါတာပဲနော်အဲ့နောက်ပြီးတော့ဒီပူမာကြီးကင်ဆာရေးစိုးကင်ဆာရေးဆိုလို့ရှိရင်တော့အသက်ကြီးမှရေလို့မဟုတ်အသက်20 30မှာလည်းဖြစ်တတ်ပါတယ်ဒါကြောင့်ကျွန်တော်တို့ကအများရန်ဟိုလူတယောက်လာရင်ငါအသက်20 30ဆိုဟာလေကောင်းမဲဆိုအဲ့လိုမျိုးတော့တမ်းပြီးပြောလို့မရအများရန်ကျွန်တော်တို့ကဂယုစိုက်ပြီးတော့ကြည့်ရပါတယ်เนาะအဲ့တော့ပူမာကြီးကင်ဆာတို့เนาะစိုးကင်ဆာတို့ရဲ့လက္ခဏာတွေကိုပဲကျွန်တော်တို့ကအများရန်စောင့်ကြည့်ရတာပေါ့เนาะအဲ့တော့အဲ့လိုမျိုးသဘောမျိုးရှိပါတယ်ဟုတ်ဟုတ်ကဲ့ဆိုတော့ဆရာကြီးအဲ့တော့ကျွန်တော်တို့ကဒီအူမိုက်ကင်ဆာပေါ့နော်ဆိုကင်ဆာဖြစ်တယ်ဆိုရင်ဘယ်လိုလက္ခဏာစပြလဲအကြောင်းရင်းကဘာဖြစ်မလဲအဲ့တော့ तू ကပထမဆုံးတော့ तू ကလीဒီပုံမှန်ပေါ့ဘွန်းသွားနေရနေရောပုံစံပြောင်းသွားเนาะအဲ့တော့ तू တနေ့ကိုတစ်ချိန်သွားတယ်ဆိုလို့ရှင်အဲတနေ့ကိုတစ်ချိန်ကနေရောဟိုပုံစံပြောင်းသွားတယ်တချို့ကလည်းဝန်းချုပ်လာတယ်ဥမာပထမတနေ့တကာသွားနေရောနှစ်ရက်သုံးရက်လောက်မှတကာဝန်းသွားတယ်အဲ့ဒါမျိုးလည်းဖြစ်လာနိုင်တယ်တဖြည်းဖြည်းနဲ့ဝန်းချုပ်လာအဲ့တော့နောက်ပိုင်းကျတဲ့ခါကျတော့ဝန်းနှုတ်ဆေးတွေစားရတယ်ဝန်းနှုတ်ဆေးတွေစားရမယ်လဲသူကပထမဝန်းနှုတ်ဆေးကတစ်လုံးစားရတယ်တစ်ထုပ်စားရထားပါတော့เนาะအဲ့ဒီမှာဆိုလို့ရှိရင်သွားတယ်ဒါပေမဲ့နောက်ပိုင်းကျတော့ဝန်းနှုတ်ဆေးကတစ်ထုပ်နဲ့လည်းမရတော့ဘူးအဲ့တော့သူကဝန်းနှုတ်ဆေးရဲ့ dosage ကလည်းတဖြည်းဖြည်းတက်လာเนาะအဲ့တော့အဲ့လိုပုံစံမျိုးနဲ့ဆိုလို့ရှိရင်ဒါတဖြည်းဖြည်းနဲ့ဝန်းချုပ်လာတဲ့ဆိုတဲ့ပုံစံမျိုးပါအဲ့တော့ဘယ်လိုနီးနေပဲဖြစ်ဖြစ်ပေါ့เนาะသူအရင်ပုံမှန်ဝန်းသွားတဲ့ပုံစံကနေပြောင်းသွားတချို့တွေကြတော့ဝန်းမချုပ်တချို့တွေကကြတော့ဝန်းသွားတာများလာများလာရဲ့ဆိုတာအရင်ကတစ်နေ့တစ်ချိန်ပဲသွားတယ်အခုကြတော့နှစ်ချိန်သုံးချိန်အဲ့လိုမျိုးတွေသွားလာတယ်เนาะသွားပေမဲ့လည်းတစ်ခါလေကြတော့နှစ်ချိန်သုံးချိန်သွားတဲ့အချိန်မှာဝန်းကမပါတော့ပဲနဲ့အချွဲလေးပဲပါသွေးလေးနည်းနည်းသွေးစာလေးနည်းနည်းပဲပါအဲ့လိုမျိုးတွေဖြစ်လာအဲ့လိုဖြစ်လာလို့ရှိရင်လူတွေကကျွန်တော်တို့ဗမာလူမျိုးကဘာခေါ်လဲဆိုဝန်းကြိုက်တယ်လို့ခေါ်တာပေါ့เนาะဟာဝန်းကြိုက်နေတယ်ပေါ့ခဏခဏအိမ်သာตั้วจีนเนี่ยไอ้เหล่าမျိုးวงตะเกเรวงไก่ตาหมูอเท้แท้มาแคนเซอร์ยอกาซะนี่รู้ရှင်เลยไอ้หลูผิดตัดไปเออดูเดียวกากูปုံมันหลูเดียวเนี่ยปုံมันวงสอจนเราตู้โอเมจีมาตีอ่ะล่ะไอ้อะเจ้ามึงรู้เราเบลูผิดတယ်รู้เราไม่รู้ตู้เนี่ยปုံมันก็นี่ตูเปียงอ่ะไอ้หลูเปียงว่าล่ะดิเมียอ่ะแล้วผิดจริงผิดနိုင်တယ်ฉုတ်ตัวอ่ะแล้วผิดจริงผิดနိုင်ไอ้หลูปုံสันမျိုးผิดลาပြီးတော့ตลอดเนี่ยไม่เปี่ยวหูเนาะตะพี้ๆเนี่ยปูซိုးลาเลยဆိုรู้ရှင်ကျွန်တော်တို့အများအားဒီစအိုကင်ဆာဦးမာကြီးကင်ဆာကိုခေါင်းထဲမှာထားရပါမယ်နောက်ပြီးတော့လိုအပ်တယ်လို့ပညာရှင်တွေနဲ့တွေ့ပြီးတော့လိုအပ်တယ်လို့စမ်းသပ်မှုတွေလုပ်ပေးဖို့လိုပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်အဲ့တော့ဟိုချုပ်ကြည့်ရလို့ရှိလို့ရှင်သူကဝင်းချုပ်တာကနေစတာပေါ့နော်ဝင်းချုပ်တာဝင်းပြောင်းတာကနေစတာပေါ့နော်အဲ့တော့ကျွန်တော်တို့ကာကွယ်ဖို့နီလန်းကြတော့ဆရာဒါလည်းဒီလိုပဲအဲ့တော့ကျွန်တော်တို့ဗမာစကားပုံအောင်ရှိသေးတယ်ဝင်းတစ်လုံးကောင်းရင်ခေါင်းမခဲဘူးလေနော်လူကဝန်းမှန်မှန်သွားဖို့လို့ကိုလိုတယ်နော်အဲ့တော့ဒါအများအပြားဒီအိမ်မှာနေတဲ့လူတွေကတော့ဝန်းမှန်မှန်သွားဖို့ဖြစ်နိုင်ပြီမဲ့အာမနေ့အစောကြီးကလေးကအိမ်ကနေထွက်ရမယ်အလုပ်ကိုပြေးရမယ်နော်တွေ့ကြုံတဲ့နေရာမှာစားရမယ်အဲ့လိုလူစားမျိုးတွေအတွက်ဆိုလို့ရှိရင် तू ကအိမ်သားအဆင်မပြေသေးဘူးဆိုရင်ရှင် तू ကခဏဟိုဆိုင်းထားလိုက်ဆိုင်းထားလိုက်ရင်လည်းတဖြည်းဖြည်းနဲ့မသွားတော့ဘူးနော်အဲ့တော့အဲ့လိုမျိုးမဖြစ်အောင်နော်ပုံမှန်ဝန်းသွားအောင်အမြင်လုပ်ပေးဖို့လိုပါတယ်နော်ဒါကြောင့်မလို့တချို့တွေကဆိုရေတောက်တယ်တချို့ဆိုဟင်းသီးဟင်းရွက်စားတယ်ဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ဒီ
တနေ့တစ်ကြိမ်တော့ပုံမှန်ဝန်းသွားနိုင်တယ်ဆိုလို့ရှိရင်ဒါအထိုက်လျောက်ကိုကာကွယ်ပြီးသားဖြစ်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါနောက်ထပ်တစ်ယောက်ထပ်ပေးတာကတော့ဒီဂင်းညီနာနဲ့ပတ်သက်ပြီးတော့လေသူကအခုနဆရာကြီးပြောသွားတဲ့ထဲမှာလည်းပါပါတယ်ဝန်းချုပ်တာနေစတယ်ပေါ့လေနောက်တစ်ခုကတော့ तू ကမတန့်ရှင်းမှုကြောင့်ရောဖြစ်တတ်သလားဆိုတော့ तू မေးထားပါတယ်မတန့်ရှင်းမှုဆိုတာကတော့လေဒီနေရာအမှန်တမ်းပြောရင်တိတ်တော့မတန့်ရှင်းဘူးเนาะဒါပေမဲ့တချို့တွေကပူပြီးတန့်တန့်ရှင်းရှင်းနေတယ်တချို့ကတိတ်တန့်တန့်ရှင်းရှင်းမနေဘူးဒါတော့ရှိတာပေါ့เนาะဒါပေမဲ့သွားကျွန်တော်ပြောတဲ့ဟိုဥမာအဝါလုံးတဲ့လူဆိုပါတော့အဲ့လိုဆိုလို့ရှိရင်ဒီနေရာတွေကပူပြီးမတန့်ရှင်းဘူးဘာဖြစ်လို့လဲဆိုတော့အဲ့နေရာတွေကချွေးတွေနဲ့เนาะအညစ်အကြေးတွေနဲ့သွားအဲ့ခါကျအဲ့လိုလူစားမျိုးတွေမှာဆိုရင်ပူပြီးဖြစ်ဖို့များပါတယ်เนาะအဲ့တော့ကြောင့်မို့လို့တန့်ရှင်းခြင်းကတော့ကောင်းပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဇေယ်အဲဒီမှာလဲထက်မေးတာမေးခွန်းတွေကတော့ဒီတိုင်းပါပဲအဲမေးခွန်းတွေကတော့ထက်နေတာပါဒီမေးခွန်းတွေပါပဲဒါပေမဲ့အထက်ပြီးတော့ကျွန်တော်မေးပေးရရင်လိန်အင်အားထိပ်ပိုင်းမပွင့်တာနဲ့ပတ်သက်ပြီးတော့ဒီတိုင်းနေရင်ဘာဖြစ်နိုင်လဲမလဲပေါ့လေမခွဲစိတ်ပဲနဲ့နေပေါ့လေဒါကတော့နည်းနည်းတော့ခေါင်းစဉ်လေးတော့နည်းနည်းလွဲသွားတာပေါ့နော်ဆရာကြီးတက်ဖြည့်ပြီးလို့ရရင်ဖြည့်ပြီးပါညာပြတော့ခလေးတွေကျွန်တော်တို့ခလေးတွေမှာဖြစ်ကြတာများပါလေခလေးတွေမှာဆိုလို့ရှိရင်ကိုမိဘတွေကဒီခလေးရလင်းကထိတ်အရေပြားလေးကရှည်နေပြီးတော့အရေပြားထိတ်ကလေးကအရန်သေးနေလို့ရှိရင်သူကစီးသွားလို့ရှိရင်အဲ့နေရာကြီးကဘူပေါင်းလိုပဲဖောင်းလာပါတော့เนาะအဲ့လိုမျိုးဆိုလို့ရှိရင်ဆရာဝန်ဆရာမနဲ့စောစောစီးကြီးကဒီကလေးကိုဆိုလို့ရှိရင်လိုအပ်တယ်လို့ကုသပေးဖို့လိုပါတယ်เนาะအဲ့တော့ဒီအဲ့လိုမျိုးမကုသပေးဘူးဆိုရင်အဲ့ကလေးကဟိုကထွားကိုမထွားလာတော့ဘူးเนาะကြီးထွားနှုံးကအစအကုန်လုံးဟိုကဖြစ်လာနှေးသွားလိမ့်မယ်เนาะအဲ့တော့အသက်ကြီးမှဖြစ်တာတော့ဟိုဥမာပြင်အိမ်နာမှာအနာဖြစ်ပြီးတော့အမရွက်ကဆွဲသွားပြီးတော့အပေါက်ကကျင်းသွားတာမျိုးဒါမျိုးလေးတွေတော့ရှိတော့အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကအဲ့လိုစီးသွားရခက်သွားပြီဆိုလို့ရှိရင်ပထမစီးအိမ်ကပို့ပြီးတော့အလုပ်လုပ်ရအောင်ပြီးလို့ရှိရင်စီးသွားတဲ့လမ်းကြောင်းတွေကပို့အလုပ်လုပ်ရအောင်ပြီးရင်ကြောက်ကတ်အထိအောင်အလုပ်လုပ်ရအောင်အဲ့ကကြတော့နောက်ဆုံးမှကြောက်ကတ်အထိအောင်ပျက်စီးသွားနိုင်တယ်ဟုတ်ဗျာဘယ်တော့မှမထားသင့်တဲ့ပစ္စည်းပါဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်ဆရာကြီးနောက်ထပ်တစ်ယောက်ကတော့သူကတခါတလေရားတယ်ပေါ့လေသူကတခါတလေရားတယ်ကုတ်လိုက်လို့ရှိရင်အရေးကြီးအဖုလေးတွေဖြစ်လာတယ်တဲ့ဘီတာတိုင်းထည့်ရင်ပျောက်တယ်တဲ့အဲ့ဒါဘာဖြစ်တာလဲပေါ့လေဘယ်လိုကာကွယ်ကုသမလဲဆိုတာမေးထားပါတယ်ပထမဦးဆုံးကတော့သူကဟိုကပေါ့ဒီတန်ရှင်းရေးပေါ့နော်ဟုတ်နောက်တစ်ခုကတော့ကျွန်တော်တုတ်ကောင်တို့တန်ကောင်တို့ပြဿနာတွေပေါ့နော်အဲ့တော့အဲ့ဓာတွေကပဲအများဆုံးဖြစ်တာပါပဲဟုတ်ကဲ့အဲ့တော့ဒီတန်ချစေးပေါ့နော်လူကိုတန်ချပေးဖို့လိုပါတယ်နော်ကျွန်တော်ဒီအရှေ့တိုင်းနိုင်ငံတွေမှာဆိုလို့ရှိရင်ကျွန်တော်တို့လမ်းဘေးအစားအစာတွေကျုံတယ်လို့စားပါညာဘယ်လိုပဲဖြစ်ဖြစ်လူမှာတော့တန်ယောဂါတော့ရှိကြပါတယ်အဲ့တော့တန်ကောင်ကအဲ့တော့အကြီးပေါ့နော်တုတ်ကောင်ဆိုလို့ရှိရင်သူအဲ့စုံမှာရားတတ်တဲ့ပြဿနာတွေရှိဟုတ်ကဲ့အဲတစ်ဆက်သေးမှာပဲဆရာကြီးကျွန်တော်ထပ်ပြီးတော့မေးချင်တာကပေါ့နော်ဒါကတော့လေဒါကျမကြီးရှူတော်ကနေကြည့်ပြီးတော့မေးတဲ့သဘောပါပဲကျွန်တော်တချို့လူတွေပေါ့နော်တချို့လူတွေဆိုလူအဲလူကြီးနည်းနည်းလေးပါပဲဟိုလိန်လူဆက်ဆံတဲ့ခါမှာရောဒီဟိုပေါ့နော်ဟိုယောက်ျားချင်းလိန်လူဆက်ဆံတဲ့ခါမှာဒီဟိုလမ်းကြောင်းဆိုင်ရာပြဿနာတွေဘာတွေများရှိနေနိုင်လဲဘယ်လိုကာကွယ်ရမလဲကာကွယ်သင့်တယ်လဲပေါ့နော်ဒါကတော့တတ်နိုင်တယ်လို့တန့်ရှင်းအောင်ပေါ့နော်ဟုတ်ကဲ့လို့ဖို့လိုတာပေါ့နော်ပြီးတော့တနည်းအားဖြင့်ပြောရင်တော့ဓမ္မရာမဟုတ်ဘူးပေါ့เนาะအဲ့တော့ဓမ္မရာမဟုတ်တဲ့ဟာကြီးကအကုန်လုံးကမကောင်းဘူးเนาะကောင်းကျိုးတွေလည်းမပေးပါဘူးเนาะအဲ့တော့ဒီစိုးလန်းเจ้าကြီးလည်းဒီလိန်ဆက်ဆံဖို့အတွက်လှုပ်ထားတဲ့လမ်းเจ้าမဟုတ်ပါဘူးအဲ့ကကြတော့သူ့မှာဒီအနေထားရဒီဟိုပေါ့သူ့ရဲ့ခန္ဓာဗေဒအနေထားရလည်းဒီဥစ္စာကိုလက်ခံဖို့သူကမရှိပါဘူးအဲ့ကကြ तू ကအမြဲတမ်းထိခိုက်ဒဏ်ရာပွန်းပဲ့ဖို့များတယ်ညာကင်တော့ကများတယ်အဲ့လိုထိခိုက်ဒဏ်ရာပွန်းပဲ့တာများလို့ရှိရင်ပိုးဝင်မယ်เนาะပိုးဆိုတာအနီးနားမှာအဲ့နားမှာဖြစ်တဲ့ပိုးကနေပြီးတော့လူတကိုယ်လုံးကိုရောက်သွားတဲ့ဟို HIV ပိုးလိုမျိုးကအကုန်လုံးကဆိုလို့ရှိရင်ဒီရပဲဝင်ပါဘောเนาะအဲ့တော့ဒါကတော့ဟိုမကောင်းတဲ့အချက်ပါပဲဟုတ်ကဲ့ပါကျေးဇူးပါဆရာကြီးအဲကျွန်တော်တို့လက်ကောင်းဘက်ကိုပြန်လှည့်ကြရအောင်ပါဆိုတော့ဒီမှာမေးထားတာကတော့ကျွန်တော်ဒီကုကိုနဲ့ပေါ့နော်ကျွန်တော်ဖြစ်တတ်တဲ့အခြေအနေတွေရေပြီးလို့ရှိလို့ရှိရင်ဘယ်လိုတွေမှာဖြစ်တတ်တယ်ဘယ်လိုကုသတယ်ဆိုတဲ့ဟာမျိုးပေါ့နော်ဒါကျွန်တော်ပြောခဲ့ရရှိတယ်အဲ့တော့ဒီမှာထပ်မေးထားတာကဒီကလက်ကောင်းကခွဲစိတ်ကုသပြီးရင်ရောအမြစ်ပြတ်ပျောက်သလားဆိုတဲ့မေးခွန်းရှိလာပါတယ်ခင်ဗျာတကယ်တော့လက်ကောင်းဆိုတာကျွန်တော်တို့ဒီဝန်တအားညစ်တဲ့အတွက်ကြောင့်မလို့စိုးဝနေရန်နေရန်နေမှာရှိရဲ့သွေးကြောလေးတွေကကြီးပြီးတော့ကြွလာပါတော့နော်အဲ့ကြီးပြီးကြွလာပြီးတော့တချို့နေရာတွေကပေါက်ထွက်ပြီးတော့သွေးအထိထွက်လာတာပေါ့เนาะအဲ့တော့တနည်းအားဖြင့်ပြောရင်ကျွန်တော်အဲ့ကြီးပြီးတော့ကြွလာတဲ့အဲ့ဒီလိတ်ကောင်းတွေကိုကျွန်တော်တော့ခွဲထုတ်လိုက်တာဒါပေမဲ့ခွဲထုတ်လိုက်ပြီမဲ့ပြီးလဲပြီးတော့ तू อ่ะအဲ့လိုပဲအနေထိုင်ကပုံမှန်မဟုတ်ဘူးဆက်ပြီးတော့ဒီအဲ့ဟိုပါပေါ့ဝန်းလဲအမြဲတမ်းချုပ်နေမယ်အမြဲတမ်းညှင့်နေမယ်ဆိုခဲ့လို့ရှိရင်
နောက်တစ်ချိန်ချင်းမှာပြန်ဖြစ်နိုင်ပါတယ်ဟုတ်ကဲ့ပါကျေးဇူးပါဆရာကြီးနောက်တစ်ခုကတော့ကျွန်တော်ဒီဦးတက်နဲ့ပတ်သက်ပြီးတော့မေးထားတာဖြစ်ပါတယ်ဦးတက်ခွဲထားတာတစ်နှစ်လောက်ရှိပြီတဲ့အဲဒီတော့အလေးပင်မလို့ရပြီလားချင်းပြန်ဆော့လို့ရပြီလားဆိုတာသိချင်တယ်ပြီးလို့ရှိလို့ရှင်ပါလေရှောင်းရမလဲဆိုတာသိချင်ပါတယ်ဦးတက်ကတော့လေသွားဦးဒီကျွန်တော်တို့ခွဲဟိုပုံစံအမျိုးမျိုးရှိရပါတော့သူအဆင့်နည်းနည်းများမြင့်သွားပြီဥမာဦးတက်ကပေါက်သွားပြီဦးတက်ကအထက်မှာပြည်တည်သွားပြီဆိုလို့ရှိရင်တခါတလေကျရင်ကျွန်တော်တို့ကဒီ bike အလေကနေတက်တဲ့အခြေကြီးပဲခွဲလိုက်ရတာမျိုးတွေရှိတယ်ပေါ့နော်ဟိုဦးတက်ပေါက်ဦးတက်ရောင်ငါစဆိုလို့ရှိရင်တော့ကျွန်တော်တို့ဒီဘက်ဘေးမှာဆိုလို့ရှိရင်ပေါက်သေးသေးလေးနဲ့ခွဲလို့ရတယ်နော်အဲ့လိုမျိုးဒါမှမဟုတ်လို့ရှိရင်လည်းဟိုဥစားပေါ့ကျွန်တော်တို့ဒီဟိုကီးဟိုးလို့ခေါ်တော့အပေါက်သေးသေးလေးနဲ့เนาะလို့ခွဲထုတ်လို့ရတယ်အဲ့လိုခွဲထုတ်လို့ရတဲ့ပြဿနာမျိုးဆိုရင်တော့တစ်နှစ်ဆိုလို့ရှိရင်တော့ဘာမှပြဿနာမရှိတော့ဒါပေမဲ့ဒီလိုဘိုက်ကအကြီးခွဲရတယ်เนาะအထဲမှာလည်းပြည်တည်နေတယ်နောက်ပြီးတော့အနာကလည်းဒီဘိုက်ကအကြီးခွဲရတဲ့အနာကလည်းတော်တော်နဲ့မကျက်ဘူးအနာကဟိုစားဟိုပေါ့အားမရှိဘူးเนาะအဲ့လိုမျိုးဆိုလို့ရှိရင်တော့သူကဂျင်နေပါရေးစော့ဖို့နည်းနည်းခက်ခဲပါဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးပါရှင်အဲ့တော့ကျွန်တော်ထပ်ပြီးတော့လေဆရာကြီးရဲ့အတွေ့အကြုံလေးကျွန်တော်မေးချင်တာပါဒီလိတ်ကောင်းတို့ဂင်ဂျီနာတို့เนาะဒီအဆိုးကွဲနာတို့ပြည်တယ်နာတို့ ਨੇ ပတ်သက်ပြီးတော့ဆရာကြီးဟိုမမရရရှိတဲ့ဟာပေါ့เนาะအဲ့ဒါလေးနည်းနည်းပြောပြလို့ရမှာအင်းကျွန်တော်တို့ကတော့အများကြီးပဲပေါ့เนาะထောင်ထဲတော့ခြီးပါပေါ့เนาะအဲ့ဒီကကြတော့ဒီလိတ်ကောင်းတွေကဟိုပထမတော့အမှတ်တမဲ့ပဲအဲ့လိုပစ်ထားပြီးမယ်အဲ့လိုတအားကြီးဆိုးလာပြီးတော့ဒါလေကောင်းကြီးတစ်ခုလုံးအပြင်ကိုပန်းပွင့်ကြီးလိုမျိုးခါရဲပြူထွက်ပြီးတော့တအားရောင်ကိုင်းပြီးတော့အဲ့ဒီခါကျပြန်သွင်းလို့လည်းမရတော့ဘူးเนาะအဲ့ဒီခါကျတော့ကျွန်တော်တို့ကဒီဟာကိုဆေးလေးတွေအုံပြီးတော့တဖြည်းဖြည်းနဲ့အရောင်ကျသွားအောင်စောက်စောက်ပြီးတဲ့ခါကျတော့မှတဖြည်းဖြည်းအရောင်ကျသွားပြီးနောက်တော့ဟိုဘောဒီပိုးတွေပါတအားကြွနေတာမျိုးလည်းကျွန်တော်ထိန်းနိုင်ပြီးဆိုတဲ့ခါကျတော့မှကျွန်တော်တို့ကခွဲပြရတာပေါ့เนาะဒါပေမဲ့တချို့လူတွေဟာဆိုလို့ရှိရင်သူ့ရဲ့ငိုလဲဟာတခြားယောဂါတွေရှိမယ်အသက်ကလည်းကြီးမယ်နောက်ပြီးတော့ဒီစီဂျိုတွေပါလည်းရှိမယ်ဆိုလို့ရှိရင်တခါလေအသက်ဆုံးရှုံးတဲ့ထိအောင်ဖြစ်ပါတယ်အဲ့တော့လေကောင်းနဲ့အသက်ဆုံးရှုံးသွားတယ်ဆိုတာအင်မတန်ရင်နာစရာကောင်းပါတယ်အဲ့လိုလူတွေလည်းကျွန်တော်တို့ဗမာပြည်မှာအများကြီးပဲတွေ့ရပါတယ်ဟုတ်ကဲ့ပါကျေးဇူးပါအရှင်ဆိုတော့ဒီမှာကျွန်တော်ကတော့မသိဘူးပေါ့နော်။နည်းနည်းအလန်းဝေးတာဟုတ်ဆရာကြီးကျမ်းမာရေးအသိနဲ့နည်းနည်းအလန်းဝေးတော့ဒီမှာပြည့်သက်တွေပြောနေတာကတော့အဆင့်1ဒီဒီလိတ်ကောင်းနဲ့ပတ်သက်ပြီးတော့ဒီအဆင့်1အဆင့်2အဆင့်3အဆင့်3ဆိုတာသူတို့ပြောနေတာကိုတွေ့ပါတယ်ဆိုတော့အဆင့်1ဆိုတာဘယ်လိုခြေနေလဲအဆင့်2ဆိုတာဘယ်လိုခြေနေအဆင့်3အဆင့်ဟိုနောက်ဆုံးအဆင့်ကတော့ဘယ်လောက်လဲပေါ့နော်။အဲ့ဒါလေးသိချင်ပါတယ်။အဲ့ဒါကိုကျွန်တော်ဒီစောစောကကျွန်တော်ပြောသွားသလိုပေါ့နော်။ဒီသွေးထွက်တယ်အပြင်ကိုမထွက်ဘူးဆိုရင်ဒါပုံမှန်အဖြစ်အဆင့်တစ်ပေါ့နော်ဒါပေမဲ့အပြင်ကိုထွက်လာတယ်ဝင်သွားတဲ့အခါပြီးရဲ့အခါချက်ချင်းပြန်ဝင်သွားတယ်ဆိုလို့ရှင်တော့အဆင့်နှစ်ပေါ့နော်အဲ့တော့တချို့ကလည်းအဆင့်နှစ်မှာနှမျိုးရှိတယ်အဆင့်နှစ်အစောပိုင်းကဆိုလို့ရှင်တော့ဝင်သွားပြီးရင်ပြန်ဝင်သွားတယ်နောက်ပိုင်းကျဝင်သွားပဲပြန်မဝင်တော့လက်ကလေးနဲ့တတ်တင်လိုက်ရတယ်လက်နဲ့တတ်တင်တော့ပြန်ဝင်သေးတယ်ဟုတ်ကဲ့အော်အဆင့်3ဆိုလို့ရှင်တော့လက်နဲ့တတ်တင်လဲမဝင်တော့ဘူးတောက်လျှောက်အပြင်မှာရှိအဲ့လိုသဘောမျိုးပါပဲဟုတ်ကဲ့ပါဟုတ်ကဲ့ပါကျေးဇူးပါခုနဆရာကြီးလည်းပြောခဲ့ပါပြီဟိုကိုအောင်မေးထားတဲ့မေးခွန်းနဲ့ပတ်သက်ပြီးတော့ဆရာကြီးပြောခဲ့ပြီပါပြီဆရာကြီးထပ်ဖြည့်ပြောနိုင်အောင်ကျွန်တော်နည်းနည်းထပ်ဖြည့်မေးပေးပါမယ်သူမေးထားတာတော့အဆင့်3ပေါ့လေဖြစ်တာတော့6နှစ်လောက်ရှိပြီတဲ့အသားပုလေးတွေလည်းအဲတွဲလောက်တက်နေပြီတဲ့ဘာတွေဆက်လုပ်သင့်တယ်လဲဆိုတာကိုဟိုဆရာကြီးကိုအကြံဉာဏ်တောက်ခံထားပါတယ်ခင်ဗျာလေကောင်းအပြင်ကိုတောက်လျှောက်ထွက်နေပြီနော်ဆိုရင်တွားလာနေရာထိုင်ရအကုန်ခက်ခဲမယ်ထိုင်လို့တော့ခက်ခဲမှာပေါ့နော်ဟုတ်ကဲ့ဘာလို့ဝန်းသွားတဲ့အချိန်မှာဆိုရင်ပူဆိုးမယ်နော်တစ်ချိန်ချိန်မှာဆိုလို့ရှိရင်ตัวตาหยองแตกลาပြီးတော့ဟိုနေလို့ထိုင်လို့မရအဲ့လိုမျိုးတွေဖြစ်မယ်အဲ့တော့အဲ့လိုအဆင်မျိုးထိအောင်တော့မဆောင်မင်းနဲ့เนาะကိုအခုချိန်မှာအဲ့လိုဆေးအောင်ဝန်ဈေးကန်းနေဟိုตั้วပြီးတော့ကုသမှုကိုခံယူဖို့တိုက်တွန်းခြင်းပါဟုတ်ကဲ့ပါကျေးဇူးပါဆရာနောက်တစ်ယောက်မေးလာတာကတော့အဲ तू อ่ะစိုးနဲ့ခက်လန်းလန်းมาတဲ့ကြွတ်လို့လို့အဲဟိုနေအနာတိတိလေးပေါက်နေတယ်ပေါ့နော်ဘယ်လိုလုပ်ရမလဲဆိုတာမေးထားပါတယ်ကိုအောင်ကျော်ဖြစ်ပါတယ်ခင်ဗျာကျွန်းတို့တွေကလည်းလေအဲ့လိုပဲကူးတတ်တယ်เนาะကျွန်တော်တို့ဒီစအိုဘတ်ချာလေးတွေမှာလည်းကူးတတ်တယ်เนาะအဲ့လိန်အင်္ဂါတွေမှာလည်းကူးတတ်တယ်เนาะအဲ့အရာကလည်းဒီလိန်ဆက်ဆံမှုကနေလည်းကူးတတ်ပါတယ်အဲ့တော့အဲ့လိုကျွန်းတို့တွေကတော့ကျွန်တော်တို့ဒီတိတ်သေးလို့ရှင်เนาะကျွန်တော်တို့ဒါယသမီလို့ခေါ်ရဲမီးနဲ့ပေါ့เนาะအဲ့လိုအပူဓာတ်နဲ့အဲ့လိုဖြတ်လိုက်လို့ရပါတယ်တိတ်ကြီးရယ်ဆိုလို့ရှင်เนาะကျွန်တော်တို့ဒီခွဲစိတ်ပြီးတော့ဖြတ်တောက်ပြင်มาရပါတယ်အဲ့တော့တခြားဆေးနဲ့မရပါဘူးဟုတ်ကဲ့ကျေးဇူးပါဆရာကြီးနောက်တယောက်ကတော့သူက
ဝမ်းသွားအဆရာကြီးကိုမေးပေးပါတဲ့ဝမ်းသွားတာတခါတလေမှလက်နဲ့ဆွဲထုတ်ရတယ်တဲ့ခါကိုထုပြီးမှဝမ်းသွားရတယ်ဗောလေအဲဒါကိုလက်ကောင်းလို့ဆိုလို့ရမလားတဲ့ဖြစ်တာတော့တော်တော်ကြာပြီဆရာကြီး15နှစ်လောက်တောင်ရှိပြီတဲ့ဘာစီးတောက်အောင်လဲပြောပြပါအောင်ရှင်လို့သူမေးထားပါတယ်ဝမ်းချုပ်တာကိုပဲပြောတာ ਨੇ တူပါတယ်ဟုတ်ကဲ့ဝမ်းချုပ်တာကတော့ဟိုဝမ်းဟောပေါ့ဝမ်းပျော်စေနော်ဝမ်းကိုဟိုအတွက်စေတယ်စေအဲ့ဒါမျိုးတွေရှိတာဗောနော်အဲ့အဲ့စေတွေကတော့ဟိုဒုတိယအဆင့်ပေါ့ပထမအဆင့်အနေနဲ့ကတော့ရေများများတောက်ဟင်းဒီဟင်းရွက်များများစားအသီးနှံတွေများများစားเนาะချုပ်တဲ့အစားအစာတွေအကုန်ရှောင်အဲ့လိုနေရမှာပေါ့เนาะအဲ့လိုနေလို့မှမရဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဝန်ပျော်စည်းတွေစားလို့ရပါတယ်အဲ့ဒါဆရာဝန်တွေနဲ့တိုင်ပင်လို့ရှိရင်တို့ဝန်ပျော်စည်းတွေကိုအပျော်စားနေပြီးတော့အပြင်းစားထိတဆင့်ပြီးတဆင့်တက်ပြီးပေးလို့ရပါတယ်เนาะဒါပေမဲ့အဲ့တစ်ချိန်တည်းမှာပဲဒါရိုးရိုးဝန်ချုပ်တာလားယောဂတစ်ခုခုကြောင်ချုပ်တာလားအထက်မှာအာကင်ဆာတွေပါများရှိနေလို့ပိတ်နေတာလားမသိဘူးဒါကြောင့်မို့လို့ကျွန်တော်တို့ဆရာဝန်ဆရာမတော့ပြဖို့လိုလိမ့်မယ်ဟုတ်ကဲ့ပါကျေးဇူးပါဆရာနောက်ထပ်တစ်ခုထပ်မေးချင်တာကကျွန်တော်တို့မှာအလွယ်တကူပေါ့လေဆရာဝန်တွေနဲ့မတိုင်မြင်ပဲနဲ့အော်ဝမ်းချုပ်တယ်ဆိုရင်တော့ဝမ်းချူလိုက်အောင်မှဆိုပြီးတော့မှလေကျွန်တော်တို့ဒါအလွယ်တကူဟိုတောက်တုံးနေကြတာတွေရှိပါတယ်အဲဒီဝမ်းနှုတ်ဆေးတွေကလည်းဝမ်းနှုတ်ဆေးတွေကလည်းခုနကဟိုဟာဆရာကြီးပြောခဲ့သလိုပါပဲကျွန်တော်တို့ခဲတောက်လိုက်လို့ရှိရင်သူ့မှာအမှဆိုကြပါစို့ကျွန်တော်တို့အခေါ်ရှိပါတယ်เนาะကျွန်တော်တို့ဒီဘယ်လိုပြောမလဲလက်ဖက်စွန်းတစွန်းဒါမှမဟုတ်လို့ရှိရင်ကုန်းသီးလုံးခန့်လို့ဘာလို့ညာလို့ပေါ့လေဒါပေမဲ့ပထမတစ်ခါတော့ဟုတ်တယ်သူကဟိုမှာကုန်းသီးလုံးလန်လုံးခန့်လောက်စားလိုက်တယ်ဆိုရင် OK ပဲဒါပေမဲ့နောက်တစ်ခါဆိုလို့ရှိရင်သူကမရတော့ဆိုတော့အဲ့ဒီဟာနဲ့ပတ်သက်ပြီးတော့ဒီအယူဆပေါ့လေဒါစားသုံးနည်းနဲ့ပတ်သက်ပြီးတော့လက်ဆရာကြီးနည်းနည်းလေးဖြည့်ပြောပေးပါလားကျွန်တော်ဗမာဆေးတွေနည်းနည်းတော့ကျွန်တော်မသိဘူးပါနော်အဲ့အင်္ဂလိပ်ဆေးတွေမှာတော့သူ့ရဲ့ဟိုဘယ်လောက်တောက်ရအောင်လဲဆိုတော့သူ့ဇွန်ကလေးတွေနဲ့သူ့ရဲ့ခွက်ကလေးတွေနဲ့ပါတာပေါ့နော်အဲ့တော့တချို့တွေကဝန်းခိုင်တဲ့လူကတော့နည်းနည်းပိုတောက်ရတာကြီးတော့ရှိတာပေါ့နော်အဲ့တော့ဒီတချိန်ချိန်မှာတော့သူဝန်းသွားကိုသွားရမယ်ပေါ့နော်တကယ်လို့အောက်မှာကြောက်ခဲလို့ရဲမာနေလို့ရှိရင်တော့ဝန်းဟိုဝန်းချူဘောလုံးလို့ပါတော့ဒီခေတ်ဒီမှာရှိပါတယ်အဲ့ဒါမျိုးတွေလည်းတုံးလို့ရပါတယ်ဒါပေမဲ့ပုံမှန်ကြီးတော့ဝန်းချူဘောလုံးတွေပါတယ်တုံးနေရတော့စောစောလိုပဲဒဏ်ရာတွေပါတယ်ရတတ်တယ်အဲ့တော့တောက်ဆေးရတော့ပို့ပြီးတော့ကောင်းပါဒီမှာဆိုတဲ့အခုခင်ဗျာအာနီးတင်အရန်ကောင်းတဲ့ဒီတောက်ဆေးတွေမျိုးစုံရှိပါတယ်အဲ့တော့အဲ့ဒီတောက်ဆေးတွေကိုပဲတဆင့်တဆင့်ဟိုပါပေါ့ဆရာဝန်နဲ့တိုင်ပင်ပြီးတော့တောက်သွားမယ်ဆိုလို့ရှိရင်တို့ပြဿနာမရှိပါဘူးဒါပေမဲ့ကင်ဆာတွေပါတယ်ဆိုလို့ရှိရင်တော့ဒီတောက်ဆေးဒိုးဆေးတွေတိုးလာတာအဲ့ဒါသူ့ရဲ့ကင်ဆာရဲ့လက္ခဏာတစ်ရက်ပဲဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးပါဆရာအဲ့တော့ကျွန်တော်နောက်ပြီးတော့ထပ်ဖြည့်ပြီးတော့မေးချင်တာကဆရာကျွန်တော်တို့ဒီအခုမေးမြန်းတဲ့နေရာမှာတော့လက်ကောင်းတို့ဂင်ဂျီနာတို့နော်ဆိုကွဲနာတို့ပြည်တင်နာတို့စားချီရပြင်ပြီးလို့ရှိရင်ဆိုကင်ဆာပြောတယ်ဆိုတော့ကျွန်တော်တို့ဒီမှာဒီယောဂ၄-၅မျိုးလောက်မှာပေါ့လေဒီဆိုမှာဖြစ်တဲ့ယောဂ၄-၅မျိုးလောက်မှာကျွန်တော်ဒီမြန်မာနိုင်ငံမှာအဖြစ်များဆုံးကဘာလဲခင်ဗျဘာယောဂလဲအဖြစ်များဆုံးကတော့ဆိုကွဲနာလို့ပဲပြောရမှာပဲဟုတ်လားလက်ကောင်းကတော့နည်းသေးတယ်ပေါ့နော်အဲလက်ကောင်းကဒုတိယလိုက်မှာပေါ့ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးပါဆရာအဲ့တော့ကျွန်တော်ဒီဆိုကွဲနာကိုဆရာကြီးနည်းနည်းလေးထပ်ဖြည့်ပြောလို့ရမှာကျွန်တော်လက်ကောင်းနဲ့ပတ်သက်ပြီးတော့တော်တော်ဆွေးနွေးခဲ့ပြီးဒီမှာမိကုန်းနေရာလဲကြားနေပြီဆိုဒီဆိုကွဲနာကြတော့ကျွန်တော်တို့နားနဲ့လည်းသိပြီးတော့မှမရင်းနှီးတဲ့သဘောဆောင်ပါတယ်ခင်ဗျအဲ့ဒါလေးလည်းဖြည့်ပြောပေးပါဆိုကွင်းနာကလည်းဝန်းချုပ်လို့ဖြစ်တာပဲနော်ဝန်းချုပ်ပြီးမဲ့ तू ကတော့လောလောလတ်လတ်ကြီးကိုအဲ့ဒီနေရာမှာဒဏ်ရာရသွားတာပေါ့နော်ဒဏ်ရာရသွားတဲ့ခါကျတော့ तू ကနာတယ်နော်အနာဖြစ်တဲ့အတွက်ကြောင့်မလို့နာလဲနာတယ်သွေးလဲထွက်တယ်နော်ဝန်းသွားတဲ့အချိန်မှာဆိုရင်တော်တော်ပြင်းပြင်းထန်ထန်နာတယ်အဲ့တော့ကျွန်တော်စီကိုလူနာတယောက်လာလို့ဝန်းသွားရင်သွေးပါတယ်ဆိုရင်ကျွန်တော်ကမေးရနာလားမနာဘူးလားလို့မေးရမနာဘူးဆိုလို့ရှိရင်အဲ့ဒါကိုလေကောင်းပဲနာတယ်ဆိုလို့ရှိရင်အဲ့ဒါစူကွဲနာတယ်ဟုတ်ကဲ့အဲ့တော့နာတဲ့ယောဂါတွေကဒီလေကောင်းကြောင့်မဟုတ်ပါဘူးအဲ့စူကွဲနာကြောင့်ဖြစ်ပါတယ်အဲ့တော့ပထမဦးဆုံးကတော့ဝန်းကိုပြော့အောင်လုပ်လိုက်ရပါဘူးเนาะဝန်းကိုပြော့အောင်လုပ်ရမယ်နောက်ပြီးတော့အဲ့စူအဲ့အကွဲအနာလေးတွေကိုထည့်တဲ့လိမ့်စေးတွေရှိပါတယ်ပြီးတဲ့အခါကျတော့ဒီအယောင်တက်တာတဲ့ဆေးတွေပฏิဇီဝဆေးတွေအဲ့လိုမျိုးပေးလိုက်လို့ရှိရင်သူ့အနာအထိုက်လျောက်ပျောက်သွားနိုင်ပါတယ်ဟုတ်ကဲ့ဒါပေမဲ့တချို့တွေကတော့ဆရာဝန်ဆရာမရဲ့ဟိုစားပေါ့ကုသမှုကိုမခံယူဘဲနဲ့ကိုယ့်ကိုပဲဟိုဆေးမီတိုလေးနေနဲ့ကုနေလို့ရှိရင်တော့6လကြာသွားမယ်တစ်နှစ်ကြာသွားမယ်ဆိုလို့ရှိရင်ဒီအနာကမပျောက်တော့ဘူးဟုတ်အဲ့တော့အနာအိမ်မှာအခွက်ကြီးဖြစ်နေတာเนาะအဲ့လိုအခွက်ကြီးဖြစ်နေလို့ရှိရင်တော့ကျွန်တော်တို့ခွဲစိတ်ပြီးတော့ထုတ်ပြဖို့လိုပါတယ်ဟုတ်ကဲ့ပါဆရာကျေးဇူးအများကြီးတင်ပါတယ်ဆရာနောက်ထပ်တစ်ခုကကျွန်တော်တို့ဒီဦးလန်းချောင်းနဲ့ပတ်သက်ပြီးတော့ဆရာနေနဲ့ဖြည့်ပြောလို့ရမလားခင်ဗျာကျွန်တော်မြေစီမံပေးသက်တွေဟိုမေးထားတာတော့မရှိဘူးဒါပေမဲ့ဦးလန်းချောင်းအဆိုင်ဦးလန်းချောင်းနဲ့ပတ်သက်ပြီးတော့ဒါတော့ပြောလို့ရှိရင်ဒီဆိုအိုနဲ့ပတ်သက်ပြီးတော့မြေစီမံပေးသက်တွေကိုတတိပေးအတိပေးနေတာရှင်းလည်းဖြည့်ပါဘူးဦးလန်းချောင်းကတော့လေဟိုဟောပေါ့အင်မတန်မှဟိုပေါ်များတာတော့ဟုတ်ဦးတက်ရောက်တာပဲပေါ့နော်အ
တော့လူမအဲဥမာကြီးရဲ့အစာပေါ့နော်အဲ့မှာဆိုလို့ရှိရင်အတက်ကလေးရှိတယ်နော်အဲ့အတက်ကလေးอ่ะဆိုလို့ရှိရင်အခုကျွန်တော်တို့လူမဆိုလို့ရှိရင်ဒီတိတ်ပြီးတော့အတုံးဝင်တာမရှိတော့ဘူးဒါပေမဲ့ तू อ่ะတစ်ဖက်ပိတ်အတက်ကလေးဖြစ်နေရောကျွန်တော်လက်တန်းလောက်ရှိရောဒါပေမဲ့လည်းလူတယောက်နဲ့တယောက်တော့မတူဘူးပေါ့ဟုတ်ကဲ့အဲ့အရွယ်လောက်မှာရှိတယ်အဲ့တော့အဲ့တဲကိုဆိုလို့ရှိရင်ဟိုဝန်းနေဝင်သွားတာဒါမှမဟုတ်ရှင်ဈီးဈီးတွေဝင်သွားတာအဲ့လိုမျိုးတွေလည်းရှိတတ်ပါတယ်အဲ့လိုမျိုးဖြစ်ပြီးတဲ့ခါကျလို့ရှိရင် तू อ่ะရောင်တက်လာတာပေါ့နော်အဲ့လိုရောင်တက်လာတဲ့ဟာဆိုလို့ရှိရင်ဒီလက္ခဏာတွေကတိတ်ပြီးတော့တိတာတယ်ဥမာဖြင့်ပထမတော့ तू อ่ะဘိုက်တပြင်းလုံးနာတာပေါ့ဘိုက်တပြင်းလုံးနာပြီးတော့ तू อ่ะဒီဒင်းကားနိုင်လောက်ကြာတဲ့ခါကျလို့ရှိရင် तू อ่ะညာဘက်အောက်ဘက်ကိုဆင်းသွားတယ်အဲ့နာတဲ့ဥစ္စာပြီးရင်ညာဘက်အောက်ဘက်မှာပဲ तू อ่ะဒီအဲ့နေရာမှာတနေရာတည်းပဲသူကစူးပြီးတော့နာနေတာပေါ့နော်အဲ့တစ်ချိန်တည်းမှာပဲသူကဘာဖြစ်လဲဆိုတော့သူကအန်နေနော်ပြီးတော့အခါကျတော့သူကဘာဖြစ်လဲဆိုတော့ဖျားတယ်နော်အဲ့လိုတစ်ချိန်မျိုးမှာဆိုလို့ရှင်ကျွန်တော်တို့စမ်းတက်ကြည့်တဲ့အခါမှာလူဘိုက်တပြင်းလုံးမှာဆိုလို့ရှင်ဒီနေရာဒီအနာဆုံးပဲဟုတ်နော်သူကနာယုံနေမကောက်သူဖိလိုက်ရင်နာယုံနေမကောက်သူကပြန်လွှတ်လိုက်ရင်လည်းသူကနာတယ်နော်သူကအဲ့တော့သူ့ရဲ့တဘာဝတွေကတော်တော်လေးကိုပြီးပြီးပြင်းပြင်းရှိတယ်နော်အဲ့တော့အဲ့လိုအဆင့်မျိုးမှာသူ့ကိုတွေးပြီးဆိုလို့ရှင်ကျွန်တော်တို့ကဦးတက်ကိုဖြတ်ထုတ်လိုက်ဟုတ်နော်ဦးတက်ကိုဖြတ်ထုတ်လိုက်လို့ရှိရင်လူဒီ3ရက်ကနေပြီးတော့9ရက်အတွင်းမှာလုံးဝလူကောင်းပဂတိဖြစ်သွားတယ်။ဟုတ်။ဒါပေမဲ့အဲ့ဒီဥစ္စာကိုဒီတိုင်းပဲထားလိုက်တယ်ဒါမှမဟုတ်လေဆရာဝန်နဲ့မနှီးဘူးเนาะဆေးရုံသားမသွားနိုင်ဘူးအဲ့လိုမျိုးနဲ့ဖြစ်ခဲ့လို့ရှိရင်ဦးတက်ကတဖြည်းဖြည်းရောင်ရောင်ရောင်ပြီးတော့နောက်ဆုံးမှသူပေါက်ထွက်သွားတာရှိတယ်။ပေါက်ထွက်သွားပြီးတော့အဲ့ဒီမှာပြည်ရေဖြစ်လာတာရှိတယ်။ဟုတ်ကဲ့။ပြည်တွေကဒီတနေရာထဲမှာပဲစုပြီးတော့ပြည်အလုံးလိုက်ကြီးဖြစ်တာလည်းရှိတယ်။ပြည်တွေကဘိုက်တပြင်းလုံးကိုပြန့်သွားတယ်လည်းရှိတယ်။เนาะအဲ့လိုအချိန်မျိုးမှာဆိုရင်ကျွန်တော်တို့ကဒီလိုဒီနားလေးမှာခွဲအောင်ခွဲချောင်းသေးသေးလေးနဲ့အဲ့လိုခွဲလို့မရတော့ဘူးဘိုက်ကြီးတပြင်းလုံးခွဲရတော့မယ်ပြီးလို့ရှိရင်အဲ့ဒီကပြည်တွေကိုစုပ်ထုတ်ရမယ်ပြီးတဲ့ခါကျရင်ဘိုက်ထဲကိုရေတွေဆေးရမယ်ဘေးကပိုက်တွေထည့်ရမယ်ပြီးရင်ပြန်ပြီးတော့ချုပ်တဲ့အခါမှာလည်းဒီအနာကကောင်းခြင်းမှကောင်းမယ်เนาะအနာမှတစ်ခါပြန်ပြီးတည်အောင်မယ်เนาะအဲ့လိုမျိုးနဲ့သူကတော်တော်လေးစိုးစိုးဝါးဝါးနဲ့အကူတခံပြီးတော့တလားလောက်နေမှသူပြောက်ချင်တယ်ပြောက်မယ်เนาะအဲ့လိုမျိုးအနေထားကိုရှိသွားတယ်အဲ့တဲ့ကြောင့်လူပါအမြန်ဆုံးပေါ့နော်ယောဂတေးကြပြီဆိုလို့ရှင်တော့အမြန်ဆုံးကုသမှုခံရင်အမြန်ဆုံးပျောက်တယ်เนาะအဲ့တော့တချို့တွေကအာကျွန်တော်တို့ဇီကိုလာတဲ့အချိန်မှာတော်တော်လေးနောက်ကျနေပြီဆိုတဲ့ကကြတော့ဟိုသူတို့ရဲ့ဟိုပါပေါ့ results တွေကလည်းမကောင်းတော့ဘူးအဲ့လိုမကောင်းတဲ့ခါကျတော့လေကျွန်တော်တို့ကအပြစ်ပြောခံရတာပေါ့เนาะတကယ်တော့သူတို့တွေကစောစောစီးစီးဟိုဆရာဝန်ဆရာမတွေရဲ့ဟိုပါပေါ့ advice ပေါ့เนาะเนาะအကြံပေးမှုတွေကုသမှုတွေကိုခံယူသင့်ပါတယ်အထူးသဖြင့်ဆိုလို့ရှိရင်ကျွန်တော်တို့ခွဲစိတ်ဆောင်ဝင်ဆိုလူတိုင်းကြောက်တာပေါ့เนาะဘာလို့လဲဆိုတော့ဟိုဓာသွေးပြီးတော့ပဲစောင့်နေမလားဘာညာဆိုအဲ့လိုထင်တာပေါ့အဲ့ကံကျတော့ခွဲစိတ်ဆောင်ဝင်ဆိုတာလဲခွဲစိတ်ဖို့လိုတဲ့ယောဂါတွေကိုခွဲစိတ်တဲ့ဆရာဝန်ပါဆိုတော့တည်ထားဖို့လိုပါတယ်မကြောက်ပါနဲ့လာပြီးတော့ဟိုပါပေါ့เนาะဆွေးနွေးပါเนาะတကယ်လို့ခွဲစိတ်ရမယ်ဆိုရင်လဲမရှင်းတာရှိရင်အကုန်မေးပါဘာပြဿနာရှိလဲနောက်ဆက်တွဲရောဘယ်လိုပြဿနာရှိလဲမခွဲရင်ရောဘယ်လိုပြဿနာရှိဒါတွေကိုလည်းကိုယ့်အနေနဲ့ကိုယ်သဘောပေါက်အောင်ရှင်းလင်းအောင်မေးပါပြီးတော့မှကိုယ်ကခြေနဲ့ပြီဆိုလို့ရှိရင်တော့ခွဲစိတ်ကုသဖို့လိုတယ်ဆိုရင်လည်းခွဲစိတ်ကုသဖို့ခံယူပါเนาะအဲ့တော့ကျွန်တော်ပြောချင်ပါတယ်အဲ့တော့သူကလေကောင်းလိုပဲပေါ့လေကောင်းမှာအဲလေကောင်းယောဂာနဲ့အသက်ဆုံးတဲ့လူတွေရှိလို့ဥဒက်ယောဂာနဲ့အသက်ဆုံးတဲ့လူတွေလည်းအများကြီးရှိပါတယ်เนาะအဲ့ဒါတွေကဆိုလို့ရှိရင်မဖြစ်တဲ့မဖြစ်တိုက်တဲ့အခြေအနေတွေပါဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်ဆရာကြီးကျွန်တော်တို့မေကွန်းနေရာလဲတော်တော်လေးကိုပြည့်ပြည့်စုံစုံလဲကျွန်တော်မေးပေးပြီးပါပြီဆရာကြီးလဲဖြည့်ပေးပြီးပြီဆိုတော့ကျွန်တော်ဆရာကြီးကိုထပ်ပြီးတော့ request လေးလုပ်ချင်တာကဆရာကြီးထပ်ပြီးတော့ဖြည့်ပြောချင်ကျွန်တော်အတွေ့အကြုံလေးပေါ့လေတော်တော်ကိုထူးထူးဆန်းဆန်းအတွေ့အကြုံဒါမှမဟုတ်လို့ရှိရင်ဆရာကြီးစိတ်ထဲမှာပေါ်လာတဲ့ဟာပေါ့နော်ကျွန်တော်မြစီမှာပြည့်သက်တွေကိုအသိပေးချင်တာအဲ့ဒါလေးရှိလေးရှိရင်လဲပြောပြပေးပါခင်ဗျာအတွေ့အကြုံရဲ့လို့တော့မဟုတ်ပါဘူးနော်ကျွန်တော်တော့ဟိုပါmessage ပေါ့เนาะโอเค message အဲ့တော့စစောကလည်းကျွန်တော်ပြောတဲ့လောက်ပြောပြီးပါပြီเนาะအဲ့တော့ဆရာဝန်မကြောက်ပါနဲ့เนาะဆရာဝန်ကအထူးသဖြင့်ခွဲစိတ်ဆရာဝန်မကြောက်ပါနဲ့เนาะအဲ့တော့တမားတော်ဆိုလူတွေမကြောက်ကြဘူးအဲ့တော့ဘာယောဂါပဲဖြစ်ဖြစ်တမားတော်စီသွားတယ်အဲ့တော့လိုအပ်လို့ရှိရင်တမားတော်ကကြည်ပြီးတော့ကျွန်တော်တို့ခွဲစိတ်ဆရာဝန်စီကိုပြန်ပို့ရတာရှိတယ်သူနဲ့မဆိုင်ဘူးဆိုပြီးတော့ပြန်ပို့ရတာရှိတယ်အဲ့တော့တခါလေးကြောက်လို့ရှိရင်ဟိုခွဲစိတ်ဆရာဝန်စီလည်းလွတ်လိုက်ကောတခါလေးပြန်ပြေးသွားတာလည်းရှိတယ်ပေါ့เนาะအဲ့ခါကျတော့ယောဂါတွေကဟိုမလွန်တဲ့ပဲနဲ့လွန်တယ်เนาะအဲ့တော့ဘယ်ယောဂါပဲဖြစ်ဖြစ်เนาะဟိုကင်ဆာပဲဖြစ်ဖြစ်ကင်ဆာမဟုတ်တဲ့ယောဂါပဲဖြစ်ဖြစ်အချိန်လွန်သွားရင်သူ့ရဲ့ဆိုးကျိုးတွေကတော့အကုန်လုံးပေးတာပဲအဲ့တော့ကင်ဆာယောဂါမှာအသက်အန္တရာယ်ရှိတာမဟုတ်ဘယ်ယောဂါမှဆိုအသက်အန္တရာယ်ရှိတာပဲเนาะအဲ့အတွက်ကြောင့်မို့လို့ဒီအထူးသဖြင့်ဒီလိုစိုးပတ်ချာလဲမှာဖြစ်တဲ့ယောဂါမျိုးတွေကြတော့လူတွေကရှက်လဲရှက်တာပေါ့เนาะအဲ့ကကြတော့ဆရာဝန်ဆရာမစီ
တော်တော်နဲ့မရဘူးเนาะအဲ့တော့ကိုကအမျိုးသမီးဆိုရင်အမျိုးသမီး press ဆရာအောင်နေလည်းရှိပါတယ်เนาะအဲ့တော့ဘာမှမရှက်မကြောက်ကိုရဲ့ခံစားရတဲ့ဟာကိုပြောနိုင်မှသာလျှင်သူတို့ကကူညီပေးလို့ရမှာပါဒါပဲကျွန်တော်ပြောချင်ပါတယ်နောက်ဒီဆရာဝန်အထူးခွဲစိတ်ဆရာဝန်ဘာညာရဲလို့မဟုတ်ပါဘူးဒီကျွန်တော်တို့အထွေထွေဆရာဝန်တွေရှိပါတယ်เนาะအဲ့တော့ဒီအထွေထွေဆေးကုဆရာဝန်တွေဒီမှာတွားပြီးတော့ကိုယ့်ရဲ့ပြဿနာကိုပြောရင်လည်းတို့ကဘယ်ဆရာဝန်နဲ့တွားပြီးတော့ကုသတဲ့တယ်ဆိုတော့တို့ကအကြံအကောင်းပေးနိုင်ပါတယ်အဲ့တော့ကျွန်တော်တို့အနေနဲ့ကဒီလူနာတွေเนาะစောစောစီစီကိုယ့်စီရောက်လာဖို့ကအရေးကြီးပါတယ်ဒါမှသာလျှင်ကောင်းမွန်တဲ့အဖြေကိုရမှာပါမဟုတ်ရင်တော့ကောင်းမွန်တဲ့အဖြေကိုမရနိုင်ပါဘူးဟုတ်ကဲ့ပါကျေးဇူးပါဆရာကြီးကျွန်တော်ချမ်းမရေးသိတယ်အများကြီးပေးခဲ့တယ်မိကုန်းတွေလည်းဒါအများကြီးဖြည့်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာအဲ့တော့ကျွန်တော်ဒီစီစဉ်လေးကတော့အချိန်လေးလေးနည်းနည်းလည်လာပြီဆိုတော့ဒီနားလေးမှာပဲကျွန်တော်ခေတ္တရန်နာဝင်ပြုပါဟိုကျွန်တော်မေနာခင်မှာတော့မစ္စတာရောဘန်ရာဂျင်းကနေပြောအပိတ်နှုတ်ဆက်လေးပြောပါမယ်ပြီးလို့ရှိရင်တော့ဒီစီစဉ်လေးကိုကျွန်တော်ဒီမှာပဲရန်နာဝင်ပြုပါခင်ဗျာကျေးဇူးတင်ပါ Yes Thank you very much Professor Finland for your today for our health talk you got a lot of question and I hope my viewer will be satisfied with your answer and like I already told Professor Uthin Loyen is one of the senior most surgeon available in Myanmar so he is available in BGH and Asia Royal Hospital and if anybody want to see him you can contact to for our consultancy also so we can help to getting his appointment and next week also we will hopefully will going to have two guests one is Professor Unevin and another is one doctor from Apollo Chennai and currently there is a one training is going on that is called EMS that is emergency medicine support this guy is from America and they are teaching for Myanmar people around 15 to 20 people how to take care the person when they have sudden heart attack or any accident so I'm trying to bring them also so then at least they can tell that if suddenly someone is fallen in bus or everywhere you see accident what to do what not to do so if we can help to save the life of people that will be a great for 4R as well as Mijima thank you very much keep watching 4R health talk and have a great day ahead sorry what is the long term EMS emergency medical support yeah okay ဆိုတော့ဒီမှာကျွန်တော်တို့ဆရာကြီးလာပြီးတော့ပေါ့လေကျွန်တော်တို့ဒီဖြည့်ကြပေးတဲ့အတွက်ကျေးဇူးတင်ပါတယ်ပေါ့နော်ကျွန်တော်တို့ဒီဆရာကြီးอ่ะဆိုလို့ရှိရင်ဒီခွဲစိတ်ကုသတဲ့နေရာမှာဆိုရင်ဒါအင်တာမှာအတွေ့အကြုံရှိတဲ့ဆရာကြီးပေါ့လေကျွန်တော်ဒီဒီဆရာကြီးเนี่ยခွဲစိတ်ကုသခြင်းနဲ့ဆိုလို့ရှိရင်ဆရာကြီးကတော့ဒါအာရှတော်မှာမှာလဲစေခန်းထိုင်နေပေါ့လေပြီးလို့ရှိရင်ဆရာကြီးနဲ့ဒါဆက်လက်ပြီးတော့မှဒါချိတ်ဆက်ပြီးတော့လှုပ်ဆောင်နိုင်နေပေါ့เนาะအဲနောက်တစ်ခုကတော့ကျွန်တော်ဒီဦးနေဆရာကြီးဦးနေဝင်းကလည်းနောက်တစ်ပတ်ဒီမှာဆိုလို့ရှိရင်ကျွန်တော်လာပြီးတော့မှဒီfor head dog ကိုလာရောက်ပြီးတော့มาဒါဆွေမင်းမင်းများဒါတွေလုတ်ပေးပါအောင်မယ်ပေါ့เนาะပြီးလို့ရှိရင်နောက်တစ်ခုကတော့ကျွန်တော်ဒီအိန္ဒိယနိုင်ငံကအပိုလို channel ဆေးရုံကဆရာဝန်တယောက်လည်းကျွန်တော်ဒီ studio ကိုဆက်လက်ပြီးတော့ဖိတ်ခေါ်ပြီးတော့มาဒါဆွေးနွေးသွားมาဖြစ်တယ်လို့ပြောသွားပါတယ်အဲ့တော့နောက်တစ်ခုကတော့ကျွန်တော်ဒီ 4R ဒီနဲ့မြစီမာ 4R consultancy company limited နဲ့မြစီမာတို့ရဲ့ဒါရေမှန်းချက်ဖြစ်တဲ့ကျွန်တော်ဒီဟိုကြိုတင်ပြီးတော့ပေါ့ယောဂတစ်ခုကိုကြိုတင်ပြီးတော့มาကာကွယ်ကြိုတင်ပြီးတော့ကာကွယ်နိုင်ဖို့ဟာဒါမြစီမာရဲ့ပြီးလို့ရှိရင် Four Consultancy Company Limited ညွှန်မှန်းချက်ဖြစ်တဲ့ဒါကိုကျွန်တော်လုပ်နိုင်တယ်ဆိုလို့ရှိလို့ရှိရင်ဒါလူတွေရဲ့အသက်ကိုကာကွယ်ပေးနိုင်မယ်လို့ပြောသွားတာဖြစ်ပါတယ်ခင်ဗျာအဲ့တော့ကျေးဇူးတင်ပါတယ်နောက်မြစီမာပြည်သက်မေးထားတဲ့မေးခွန်းကိုကျွန်တော်ထပ်ပြီးတော့ပြန်ဖြေပေးရမယ်ဆိုလို့ရှိရင်ဆရာကြီးဥက္ကမဝင်းနဲ့ကျွန်တော်တို့မေးမြန်းခန်းကိုကျွန်တော်လွှင့်ပြီးသွားပါပြီခင်ဗျာမြစီမာရဲ့ Facebook မှာလည်းကျွန်တော်ပြန်လည်းလွှင့်တင်ထားပါတယ်အဲ့တော့တကယ်လို့ကြည့်ချင်တယ်ဆိုလို့ရှိရင်မြစီမာ News in Bami Facebook မှာပြန်လည်းကြည့်ရှုနိုင်ပါတယ်ပြီးလို့ရှိရင်မြစီမာပြည်သက်တွေကိုထပ်ပြီးတော့ကျွန်တော် request တွေလုပ်ချင်တာကကျွန်တော်တို့ဒီယောဂာတွေနဲ့ပတ်သက်ပြီးတော့ဗောလေ Mr. Robin Drajin နဲ့ပြောသွားပါတယ်ကျွန်တော်တို့ဒီမေးမြန်းလို့တဲ့ဆရာဝန်ကြီးတွေရှိတယ်ဆိုလို့ရှိလို့ရှိရင်ကျွန်တော်တို့ကို message ကနေပြီးတော့မှဘယ်ဆရာဝန်ကြီးနဲ့တော့တွေ့ဆုံမေးမြန်းလို့တဲ့ဆိုတဲ့ဟာမျိုးအကြံဉာဏ်ပေးနိုင်ပါတယ်ကျွန်တော်တို့ကြိုးစားပြီးတော့ဆရာဝန်ကြီးကိုဖိတ်ခေါ်ပြီးတော့ကျွန်တော်မေးမြန်းပေးမှာဖြစ်ပါတယ်ခင်ဗျာအဲဒီတော့ကျွန်တော်အချိန်လေးလဲလင့်လာပြီးဖြစ်တဲ့အတွက်ကျွန်တော်ဒီစီစဉ်လေးကိုဒီမှာပဲရနာဖို့ပြုပါခင်ဗျာကျေးဇူးတင်ပါတယ်